ตาดนาโรนิณท้องงายาลีเซคนคุณนี้ตอนนั้นได้กระทำตัวยาเช้าเสงากุณีนโดลาสันเสยนิยามันเลียนอยู่เมฆาคีริยักษ์เวกเจ้าเวนสุรามีนยศพยาเปรอจูเตยาเวธรรมะตะเวนขันธ์นาเวมันเลียนอยู่อุอาจีดอลลาเปียวอังยานาปการยังเวมีตาสุรุ ธรรมดาธรรมดาสิเพียงพอจะอัดดอกสิอาจารย์เดียดีธนาดอกเดียกว่าสามาสิบุญนรกินเช่นนี้พี่อีมหาตรุณาคงอายุยืนดีรอดชิคุจายาอังโยกับบาเกดีฮิบิอัตเนียงกาลังกระดอนดอกที่จะเกิดอะไร เคระเกโดโลกาหิตายานาโทนโมมหาการุณิกาตตาโยนาทวินิยามยาสาตัตวาอิฉันนาสีกวาลุลาดองดากงบังคาลเจนนาธามิญาเจนเชนอมยะพยาดีกัมปะโกดีหิปิกริกวาเยตเตชาโดเจนโดเล อาเป็นเนื้อเยื่อใจจากพ่อยาเจงหามาสอนในบ้านเรากาลังนี้อาจเป็นเชื้อติดในกบ้าชีจารุกาลับบ้านเราโลกใดใดก็ตามโลกใดจะสิว่าโลกาอดีตโลกาเรานี้อุตส่าห์เอเดชเลงาเมื่อใดมาตั้งใจเนี่ยจะทำสิ่ง สัญญาณิหุเจริญทาวังกาเดอสุอโลกเฮยโนมุโรโกกระดองดอกเฮยยันยันยันจูโกอาทุดอมุยาดิชิวิคีรันเลชิเนลลูอัตตะสังเลยนัลลูเซวังกุโรอิเปมันเนลูกระดองดอกอัตตะนันเจนทามยาสวายอดอมุเกยะชาลิบู มหาการุณิกาตัตตวามยาเยวตาเกโตตนาสิเพียงมากรุณาเช่นจะดมุตตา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 เวนิยามยาสาตาตาวาอิฉันนาสีปาลุลาดองดะคงบังคาเดชนาธามิญาทุเชนอมยะพยาณโมยุติเจ้าเปาะมังโอลิโอย เกิดอยู่จูสิโคจรีอาตุเบวะดูสิ่งที่มาดีเชื่อใจได้ดีที่กันนี้เตรียมเช็คเงินตัวเราเป็นประโยชน์ตัวพ่อหญิงหัวใจบีนายยามเตรียมอย่างนี้ก็เซ็นแล้วที่ลุงนั่งมาที่นี่ก็มาทำจ้าว่า ดูได้หาสิ่งที่จะได้สิ่งสุดแรกตัวเดียวหาดูได้ไปใส่เนี่ยตัวเดียวทุกดูได้ไปใส่เนี่ยตัวเดียวก็ดูได้หาไปในใจแล้วเราสอนใส่เราใส่เราไม่ไปยากหูเนาะสิ่งตัวแรกคู่ป้าดูยาสันดาปีเดียวเส้นเนี่ยสุดยอดเนี่ยเส้นเนี่ยประเดี๋ยวเราก็มาดูเรียกเยอะจ้ะสิ่งท้าวเนาะกูจีเร่ เขากันนะสิจูโรกูนูเร่เลยสิเนี่ยประเดี๋ยวเกี่ยวจ้ะสิสุรามีเนี่ยตอนนั้นมาคิดแต่มวยยาบ้าแต่ว่าจะคุ้มไหมทุกตอนเลยพอยูดีอาจจะเห็นตัวเป็นประเดี๋ยวกูไปเนี่ยสิกูตอนนั้นมาคิดแต่สิกูใครได้ยาเอล่าดูสิ่งไม่ยากหู ดูดีก็สิ่งนอกในนี้ใจอะไรสิ่งก็คนนอกมาไล่ดูสิ่งที่เชียร์ก็ดูว่าไล่ดีนอกในใจอะไรเนาะคนที่เชียร์ก็สิ่งก็มาเชื่อผู้ไอ้ดอกพอยิ่งรู้สาเหตุมาโบราณยันสั่งก็สิ่งก็วัดดีกินน่ะน่าบวิดาบ้างสิ่งก็วัดดีกินน่ะสิ่งก็อโลไล่ดีน่าบวิดาบ้างมาเชื่อแต่มาสิ่งอโลมาไล่จานเอง สิ่งที่กูอาจจะโน้มนี้ว่าจะลุ้นได้วันนี้จะบังคับเสียใจอันนี้สิ่งกูได้กูลุ้นได้เสียใจอันนี้สิ่งนอกไหลนี้จะปกุได้ปกุได้หาเสียดูข้างในจงดูใจอันนี้เนาะ
ऐसे दीसे खड़े चाऊन पाइना ना ना फोनी लो ती वो मटामा लो आप आ रहे मेरे चारा ले दीसे चाऊ में नेगा यावठा ले दीसे चाऊ में से को नाइले शी छोटे जले मु नाइले खाने दजाई ने दीपो को हाँ तंदे या वो सेंगा ने दो बीरो तंदे दुखा ठावरा निंचन ने नेगा चंदा ये मौसम नहीं आ रहे से जलों को मनाई लो बुझो लो चीने तंदे या रे मा अबे चीने थी आउं ने मोजा या रे दे दीसे खले हुए नोकल ऐडे दीसे खले हा फोनी लो बीरो बाटवा व सिसोरा पाली सगलोंगा या ठारे न्यामा सगलों नखु पाली लो अजे वाचारो सिदालो जनो जे वाच जनो मैं सिदा सोरे सगलोंगो पूरा वाला उसा दिन ले लाजारे सिद्धिन्यासे न्यामा सिद्धिन्यासी सियारोजियागा भागा मतियानो बेने सिदा वो सिलो दिलो कोलाई डो आलो हाँ ये मी वेंसा मिराचे मेरे लूदाई लूदाई अज्ञाते मा कलिवा साधुरो घासे लामसाने नो घासे सोड़ते तुगासे काऊंसी रे तुगासे काऊंमशी गुने सोबीरो से अचाऊं नेजिं त्योंने जरा पाला ए एरी नेजिं त्योंने रे से अचाऊं तीरला लुसरो मती जाऊं कागा नाना तीरो लु अबारे ऐरो से डा सोरा बाजाऊं से लु खोया गले आरामना सेंदेदी दी सेदा आरामना आयोगो सेंदेदी चंदीदा इडी दरवाजो जाओ सेदा सेदी बाबेरोई आयोगो जाओ चंयुदा सीदा तो जाओ सेदो कोमाने तासे अधेगे हो मतामुला ना आरामना उंगाना लगना सेदा सेदा लुरो ये दानावासी दे सेदुरे दबावाड़ियाली आरामना विजानना आयोगु तीजादे लखना दबावा लखना शिवाविरोहि सिसरा आयोगे गु यायु पीठो आयोगु तीजादे दबोले गु सेलो खबरे यतिगा अच्छे आयोगु म्येने खामा म्येंदी सेकले पोले होगा नेजे ने यामी यालोगे म्येंला दागु बतीजा गुला तीरे अचुम्ये अचुलो तीरे अमेम्ये ने लो तीरे ओ सेकर ती मैंने आयों को मिल्यू बिरो सेकरे लिखे नागा अनांगो जालो चें जावे जाती रे सेदे छेदे नखाऊंगा अनांगो याए नंदी रे सेछेदे लयागा अयागा गो लयादे खामा लयादे सेछेदे दे खाना जोगा कैसे लोगों ने ठीक बिरो खामा ठीक ती सरे सेछेदे यदि गाले नियन्ना महो नागा ले चारा महो नखाऊंगा ले नया रामहो ले या गाले या दा दूरा महो खाना गुने ले ठीरा महो सेते देने सेतु बीरो यो आयोगो मदीने हुला ठीरे ऐरा चकु आलों पाऊंगे दे खाजा यदि ने दीरा अभिभायो नाने चारा रा तदायो असें आयो अतं आयो अन्ना आयो अयारा आयो देती आयो धमा आयो जने भावा आयो ने ऐडा देखो साया साया होइरो तनमाशीरे सेकले ने ती निजा ऐडा जामोलो आयो ने गो ती जाते भावा तया से तो जा सेकु कोरमा ऐलो आयो गो ती ने दे सेकले हा तुझी पितला लो सुनो तुझी में पितु तो सही बामा नी भी रह नहीं रहे सिर दे देने तो भी रह पिते सही है सिर दे ये दिन अकु क्या भी रह मैं फोन लो आते ना भाई अकु हाँ नहीं रहते यहाँ तो अभी तो बात बावा ते यहाँ बाबे तो दोने भाई रोटे आजे गंदूरो जंपरे इतने हुआ ठीक यहाँ सही लेने तो ढूँढ लेना भी माँ बहु बागुलो माँ में ने होरा जैसा होरे अभी धमा सोरा लूरे के तन्ना मशीदे तैयारी को फोटा ला ना लूरे माँ मशीदे तैयार होना भी रह होरा महोगु वही लो म्योगांग म्योगांग तो मेरे तैयार चेक दूरा जन प्रेता चोये तन्ना मशीन नाइंडे ट्वे नाइंडे तबावा तैयारी को होना अगु आयो वो तीरे से आलम ट्वे जा भी ना छोड़ो आयो न खाऊंगा अन्ना याद नहीं आयो ने
အာယုံ၅ပါးအာယုံ၆ပါးတွေနဲ့မိမိတို့ဆိုင်ရဆိုင်ရစိတ်ကလေးတွေနဲ့တိနေကြတယ်မတိတဲ့သူရဲ့လို့မရှိဘူးဟုတ်ကဲ့အဲ့ဒီအသိစိတ်ကလေးတွေပေါ်ပေါ်လာတယ်အဲ့ဒီအသိစိတ်လေးတွေကိုပဲစိတ်တလို့ခေါ်တယ်အဲ့ဒီစိတ်ကလေးတွေဟာသူ့ကြည့်ဖြစ်သလားလို့ဆိုတော့စေတသိက်တွေနဲ့ရှင်တွဲပြီးတော့မှဖြစ်တယ်စေတသိက်ဆိုတာကစေတသိက်ဘဝစေတသိက်ကံစေတသိက်မိမိရဲ့စိတ်ထဲမှာဘဝဖြစ်ပေါ်လာတဲ့သဘာဝတရားတွေစေတသိက်ကမိမိရဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့သဘာဝတရားစိတ်ကလေးပေါ်လာလိုက်တာနဲ့တကြိုင်နဲ့စိတ်ထဲမှာဖြစ်တဲ့သဘာဝတရားတွေကလည်းရှင်တွဲပြီးတော့လာတယ်စိတ်တစ်လုံးနဲ့ကြီးမဖြစ်ဘူးသူ့ရဲ့မိယာစေတသိက်တွေနဲ့ရှင်တွဲပြီးတော့ဖြစ်လာဆိုပါစို့ဘုန်းကြီးတို့တရားချက်ကသူတော်ရှင်ပရိသတ်တို့စဉ်းစားပြီးတော့ကြည့်မျက်စိနဲ့မြင်ရတဲ့အာယုံလေးတစ်ခုကိုမျက်စိကမြင်လိုက်တာနဲ့တကယ်နဲ့မြင်သိစိတ်ဖြစ်လာအဲဒါလိုမြင်သိစိတ်ဖြစ်လာတဲ့ဆိုရင်ဘာပေါ်လာလဲဆိုရင်ထိုစိတ်နဲ့အတူရှင်တွဲပေါ်လာတာကဖတ္တာဆိုတာပေါ်လာဖတ္တာဆိုတာအာယုံနဲ့စိတ်ကိုတွဲပြီးတဲ့သဘာဝတရားသူပြင်းချန်လာလို့ရှိရင်ဖတ်တာဆိုတာတကယ်ကတော့ရုပ်တရားလို့ခင်ခင်ရှားရှားအကောင်ထည်ရှိတဲ့အရာမဟုတ်ဘူးသို့တော်သူဖြစ်လာတာနဲ့တကြိုင်နဲ့စိတ်နဲ့အာယုံဖြည့်တွင်းမှုဟာပို့ပြီးတော့ထင်ရှားလာတယ်ဖတ်တာပေါ်ပုံလေးကိုခေါင်းကြီးတို့တရားချက်ကသူတော်စင်ပရိသတ်တို့သဘောပေါက်အောင်တစုံတယောက်ရဲ့ရှေ့မိမိတို့ရှေ့မှာတစုံတယောက်ကခိုးရှေ့မှာအမတန်ခြံလာတဲ့သံဃာသီးလျှောက်သီးတို့ကိုစားမယ်ဆိုလို့ရှိရင်ကြည့်နေတဲ့မိမိတို့တဏ္ဍာမှာဘာတွေဖြစ်လာနိုင်နော်အဲ့ဒါဖတ်တရဲ့ခြိကိုက်မှုလို့ခေါ်တယ်ဟုတ်ကဲ့ဖတ်တရဲ့စိုင်းရတတ်တယ်မိမိရဲ့လျာထဲမှာဒီချင်းသီးဟာရောက်လာတာမဟုတ်ဘူးမျက်စိနဲ့မြင်ရုံမြင်တာလူတယောက်ကချင်းမင်းဆိုတဲ့တံမြာသီးတို့ရှောင်းသီးတို့ဇီးကူသီးတို့စားနေတာနဲ့ကြည့်တဲ့လူကအလိုလိုသိရတရားများဖြစ်လာတယ်ဒါဘုသူ့ရဲ့စိုင်းရလဲဆိုဖတ်တရဲ့စိုင်းဖတ်တာတွေပေါ်လာလို့ဒီလိုပြောတယ်နော်နောက်တနည်းအားဖြင့်ကြောက်တတ်တဲ့လူတယောက်တတိရှိတဲ့လူကအိမ်ခေါမိုးပေါ်တက်ပြီးတော့ရက်နေတယ်ကြောက်တတ်တဲ့လူတယောက်ကအလိုလိုကြောက်တုံးတုံးဘုန်းကြီးတို့ဗမာစကားမှာနော်လံပြားပဇင်းနာတော့ခြေကန်းကခြေပါဆိုပဇင်းလေးကလံပြားနားနေလံကိုအမတန်မှခြေကန်းကကြောက်တာကြောက်တော့အလိုတယောက်အဲ့ဒါချီးပြီးတော့လံပြားမှာပဇင်းလေးနားနေတာကိုကြည့်ပြီးခြေကန်းကခြေကန်းကအလိုအလျောက်ကြောက်ချေးပါလေဆိုတဲ့ပမာစကားပုံရှိတယ်နော်ကြောက်တတ်တဲ့လူကကြောက်ဖြာအာယုံမြင်လို့ရှိရင်သူ့ကိုဘာမှမထီပဲနဲ့လူဟာတုံ့လုပ်ပြီးတော့သွားတတ်တယ်တဲ့ချက်တည်သွားတယ်ဒါဘုသူ့ရဲ့ခြေကန်းမှုလဲလို့ဆိုရင်ဖတ်တာရဲ့ခြေကန်းမှုအဲ့ဒီဖတ်တာဆိုတဲ့သဘာဝတရားကဘယ်မှာဖြစ်တာတော့ဆိုရင်ခေါင်းကြီးတို့မျိုးကောင်းသားမျိုးကောင်းသမီးတွေရဲ့စိတ်နဲ့ရှင်တွဲပြီးတော့လာတဲ့သဘောတရားပဲเนาะအဲ့ဒါကိုစေတသိက်လို့ခေါ်တယ်။ကဲအဲ့ဒါကလို့စိတ်ဖြစ်လာတဲ့အခါမှာထိတွေ့မှုဖတ်တာကလေးဝင်လာတယ်။ဝင်လာတော့ဘာဖြစ်လဲ။ကောင်းတဲ့အာယုံလေးနဲ့ထိတွေ့တဲ့အခါဝမ်းသာတယ်။မကောင်းတဲ့အာယုံကိုမကြိုက်တဲ့အာယုံနဲ့ထိတွေ့လာလို့ရှင်မကျေနပ်တဲ့စိတ်တွေဖြစ်လာတယ်။ကြိုက်မကြိုက်ဆိုတဲ့ခံစားမှုနှစ်ခုမပေါ်ဘူးလား။เออไอ้น่ะปอละราเวทนาลูกขอเลยเนาะพ่อนี่รู้อย่างแท้มาတော့เวทนาဆိုတာယောဂဖြစ်မှာเวทนาလို့ခင်းနေကြတယ်เวทนาဆိုတာပျော်တာလဲเวทนาပဲพ่อนี่รู้สาเปมาลาတဲ့เวทนาဆိုတာอายุရဲ့อายตาကိုခံစားမှုတဲ့ကောင်းရင်ကောင်းတယ်လို့ခံစားတယ်မကောင်းရင်မကောင်းတဲ့เวทนาခံစားอายุကိုခံစားမှုကိုเวทนาလို့ခေါ်တယ်ယောဂကိုခေါ်တာမဟုတ်ဘူးဘိဓမ္မာเวทนาကเนาะဝေဒနာကိုဘုန်းကြီးတို့ကျမ်းဂန်မှာအကျဉ်းအားဖြင့်၃မျိုးခွဲတယ်ဒုက္ခဝေဒနာဒုက္ခဝေဒနာအဒုက္ခမဒုက္ခဝေဒနာလူတွေကအာယုံကိုမြင်ရလို့ခြေတတ်တယ်ဆိုလို့ရှိရင်စိတ်ထဲမှာချမ်းသာလာဒုက္ခဝေဒနာခန္ဓာကိုနေလို့ထိုင်လို့တက်တော့တက်တာရှိလာတာဒုက္ခဝေဒနာမကောင်းတဲ့အာယုံမြင်လို့စိတ်ထဲကမချေမနှက်တွေဖြစ်လာတယ်ဒုက္ခဝေဒနာခန္ဓာကိုယ်မှာလည်းပဲဆင်းရဲတာတွေ့လာတယ်ဒုက္ခဝေဒနာအဲ့လိုဝေဒနာနှစ်မျိုးရှင်နေရှာရှာပေါ်လာတဲ့အခါရှိတယ်လို့ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ဆိုတဲ့
ခံစားချက်ကလေးတွေရှိသေးတယ်အဲ့ဒါကိုအဒုက္ခမဒုက္ခဝေဒနာလို့ခေါ်တယ်ဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးအဲ့ဒီဝေဒနာမျိုးကတစ်မျိုးအဲ့ဒါလည်းပဲစိတ်ထဲမှာဖြစ်ပေါ်လာတဲ့ခံစားချက်တစ်ခါထပ်ပြီးတော့ခွဲတယ်ဒုက္ခဝေဒနာကိုပဲကာယကဒုက္ခစေတသိကဒုက္ခခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ချမ်းသာမှုစိတ်နဲ့ပတ်သက်ပြီးတော့ချမ်းသာမှုလို့နှစ်မျိုးထပ်ခွဲဒုက္ခကိုလည်းပဲကာယကဒုက္ခစေတသိကဒုက္ခခန္ဓာကိုယ်မှာဖြစ်ပေါ်လာတဲ့ဆင်းရဲဒုက္ခစိတ်ထဲမှာဖြစ်ပေါ်လာတဲ့ဆင်းရဲဒုက္ခလို့နှစ်မျိုးထပ်ပြီးတော့ခွဲပြီးအဒုက္ခမဒုက္ခဆိုတဲ့ဝေဒနာကြတော့ဥပိ္ပခာလို့ခေါ်အဲ့ဒါလို့ခွဲလိုက်တဲ့အခါကျတော့ဝေဒနာ၅မျိုးရပြန်တယ်ဒါရီလေဘုန်းကြီးတို့တရားချင်းကသူတော်စင်ပြိတ္တတို့ရဲ့ခန္ဓာမှာတွေ့နိုင်တဲ့တရားတွေဒီပဲဟုတ်ကဲ့လားကောင်းတဲ့အာယုံလေးမြင်တဲ့အခါစိတ်ကပျော်ပြီးတော့မသွားဘူးလားအဲ့ဒါကိုသောမနတဝေဒနာလို့မြတ်စွာဘုရားပြောဟောစိတ်ကလေးနဲ့ရှင်တွဲပြီးတော့သောမနတဝေဒနာဖြစ်လာပြီးချင်းလူတွေကတပြုံပြုံနဲ့နေကြနော်ပြုံလိုက်ကြရဲလိုက်ကြမောလိုက်ကြဟောသောမနတဝေဒနာတွေပေါ်နေတဲ့အခါပြုံးနေကြတာပဲပြုံးကြတယ်ရဲကြတယ်မောကြတယ်ဒါသောမနတဝေဒနာဖြစ်လို့ဟောတခါတည်းအကြတော့လေသူတွေဟာမပြုံးနိုင်ကြဘူးတဲ့မျက်နှာအသွင်ပြင်မဲ့ပြီးတော့ရှုပ်မဲ့ပဲဖြစ်နေကြသောမနတဝေဒနာလို့ခေါ်အဲ့ဒီအခါမျိုးရောမချုံရဘူးလားစိတ်ဆင်းရဲလိုက်တာတဲ့အဇက်ကကိုကြီးလာအောင်သောမနတတွေဖြစ်လာဟုတ်ကဲ့စိတ်ဆင်းရဲလိုက်တာစိတ်ဆင်းရဲတာဆိုတာတခါတည်းရန်ကြတော့ကိုယ်ဆင်းရဲတာကိုအကြောင်းပြုဆိုကြတော့အေးမိလို့ဖြစ်စေတစုံတစ်ခုသောအကြောင်းကြောင့်ဖြစ်စေခေါင်းကြိုက်တယ်သွားကြိုက်တယ်နားကြိုက်တယ်ဟောကာယကဒုက္ခခေါင်းကြိုက်နားကြိုက်သွားကြိုက်တဲ့ကာယကဒုက္ခလို့ဆိုတဲ့ဒုက္ခဝေဒနာပေါ်တဲ့နောက်မှာဖြစ်ရလေခြင်းဆိုတဲ့စိတ်ညစ်တဲ့ဒေါမနတမပေါ်ဘူးလားအေးအရာတည်းမှာပြောတာစိတ်ကျင့်လိုက်တာလို့ပြောတာသောမနတဝေဒနာကိုပြောနေတာနော်သောမနတဝေဒနာဆိုတာလူတိုင်းမှာရှိတယ်အေးနေရထိုင်ရပျော်လိုက်တာလို့ပြောတာသောမနတဝေဒနာကိုပြောနေလို့ထိုင်လို့ကောင်းလိုက်တာဒီကနေ့ငါခန္ဓာကိုယ်ကအာရှိအင်းရှိနဲ့တုံလို့ရှားလို့ကောင်းတယ်ဟောဒုက္ခကာယကဒုက္ခဝေဒနာကိုပြောတာအဲဒီနေ့တော့ပြောတာလည်းမဟုတ်မပြောတာလည်းမဟုတ်စိတ်ညစ်တာလည်းမဟုတ်ပုံမှန်လေးနေရတယ်ဆိုဥပိ္ပခာပြောအဲ့တော့ဒီတရားတွေဟာမိမိတို့သဏ္ဍာန်မှာမတွေ့နိုင်ဘူးလားအေးတွေ့နိုင်တယ်ဒီတရားတွေဟာဘယ်သူနဲ့ရှင်တွဲပြီးတော့ဖြစ်တုံဆိုစိတ်နဲ့ရှင်တွဲပြီးဖြစ်လို့သူတို့ကိုစေတသိက်လို့ခေါ်တာပါအဲ့ဒါကိုပဲခတ္တဝေဒနာသင်ညာသင်ညာဆိုတာစိတ်ကလေးဖြစ်လာလို့ရှင်အမှတ်တိကလေးနဲ့ဘုန်းကြီးတို့မြေပေါင်းသားမြေပေါင်းသမီးတွေစဉ်းစားကြည့်တခုကိုတွေ့ပြီးရင်ကိုယ်စိတ်ထဲမှာအမှတ်ကလေးတစ်ခုရပါတယ်ဆိုတော့တန်ငယ်ချင်းတယောက်မိတ်ဆွေတယောက်စပြီးတော့သိတယ်ဆိုတော့သိလို့ရှိရင်ထိုမိတ်ဆွေရဲ့စကားပြောမုန်းစကားပြောဟန်သူ့ရဲ့လုံရတန်တန်မျက်နှာအနေထားအသားအရောင်တခုစသည်ကိုစိတ်ထဲမှာမှတ်လိုက်တယ်နောက်တစ်ခါပြန်တွေ့တဲ့အခါကျတော့ဒီလူပဲဆိုတာမသိဘူးလားသိတယ်သေးတယ်သွားပြီးတော့အဝတ်ကလေးတစ်ထည်ဝဲလာခဲ့တယ်။ဟုတ်ကဲ့လား။ငကိုတော့ကကိုမမြင်ဘူးသေးတဲ့အဝတ်သေးတဲ့မှာစူပါမားကတ်တစ်ပါးတော့လှည့်ပြီးတော့ခြေတော့အရှင်ကောင်းကောင်းအသွေးလာလာလေးတွေ့တာနဲ့ရွေးပြီးတော့ဝဲလာခဲ့။ဝဲလာခဲ့တဲ့အခါကျတော့စိတ်ထဲမှာဒါလေးကမှတ်မိ။ဒီအဝတ်ကလေးကတခြားရောက်သွားတော့မှဟဲ့ဒါငါအဝတ်ကလေးဆိုတာမသိဘူးလား။အေးအဲ့ဒါလို့သိတာတင်ညာရဲ့စွမ်းအားတဲ့စိတ်ထဲမှာပေါ်တဲ့တင်ညာရဲ့စွမ်းအားစိတ်ဆိုတာအာယုံကိုသိုံလေးပဲသိတယ်အခုလို့မှတ်နိုင်တာကတင်ညာကမှတ်တာတဲ့ကဲဘုန်းကြီးတို့တရားချစ်ခင်သူတော်စင်တွေရဲ့တဏ္ဍာမှာတင်ညာဆိုတဲ့သဘာဝတရားလည်းဖြစ်တယ်ဆိုတာမထင်ရှားဘူးလားအေးထင်ရှားတယ်ကိုယ်ပစ္စည်းကိုမှတ်မိကြတယ်ကိုယ်ဆွေမျိုးသားချင်းတွေကိုယ်မိတ်ဆွေတကယ်ချင်းတွေမှတ်မိကြတယ်ကိုယ်ဘယ်လမ်းမှနေတယ်ဟုတ်လားဘယ်ရက်ွက်မှနေတယ်ဒါရောမမှတ်မိဘူးလားအေးမှတ်မိတာလေမှန်သမျှသိညာတဲ့သဘာဝတရားဖြစ်ပေါ်လို့မှတ်မိနေတာနော်ခန္ဓာဝေဒနာသိညာစေတနာစေတနာဆိုတာဒီသဘာဝတရားတွေသူဆံရဆံရကိစ္စတွေလောက်အောင်သူကတွန်းအားပေးတာလေလှုပ်ဆော်ပေးတဲ့သဘောတရားလေးသိညာကမှတ်မိအောင်ခန္ဓာကအာယုံနဲ့ထိတွေ့အောင်ဝေဒနာကခံစားအောင်ဘယ်သူကလှုပ်ဆော်ပေးစေတနာလေးကလှုပ်ဆော်ပေးနေတာနော်
အဲ့ဒီစေရနာတရားလေးကကောင်းတာတွေနဲ့တွဲလို့ရှိရင်ကုသိုလ်စေရနာလို့ခေါ်တယ်။မကောင်းတာတွေနဲ့တွဲလို့ရှိရင်အကုသိုလ်စေရနာလို့ခေါ်တယ်။လောဘနဲ့ရှင်တွဲလာရင်အကုသိုလ်၊ဒေါသနဲ့ရှင်တွဲလာရင်အကုသိုလ်၊မောဟနဲ့ရှင်တွဲလာရင်အကုသိုလ်။သို့မဟုတ်ဘဲနဲ့အလောဘတို့အရောသတို့အမောဟတို့နဲ့တွဲလာတဲ့အခါကျတော့ကုသိုလ်လို့ခေါ်တယ်။အဲ့ဒီစေရနာဆိုတာအကောင်းလည်းရှိတယ်အဆိုးလည်းရှိတယ်။သို့တော်လည်းအရက်ခဲမှာပြောကြတယ်ငါကစေရနာနဲ့ပြောတာသူကလက်မခံဘူးစေရနာကိုအကောင်းကြီးပြောလို့မရဘူးဟုတ်ကဲ့စေရနာဆိုတာကောင်းတဲ့သဘာဝတွေနဲ့ရှင်တွဲဖြစ်ရင်စေရနာကောင်းလို့ခေါ်တယ်မကောင်းတဲ့စိတ်တွေစိတ်ထားတွေနဲ့ရှင်တွဲလာလို့ရှင်စေရနာရုပ်လို့ခေါ်တယ်အဲ့ဒီစေရနာလေးကိုပဲခွန်ကြီးတို့တရားချက်ကသူတော်ရှင်ပြိသတ်တို့အားလုံးနားလည်ကြတဲ့ကံတရားဆိုတာဒီစေရနာလေးကိုခေါ်တာပဲဒီစေရနာလေးဟာမိမိတဏ္ဍာမှာစုမိဆောင်မိပြီဆိုရင်သူကအကျိုးတွေကိုထုတ်လုပ်ပေးတတ်တယ်။ဒါကြောင့်ဘုရားမြတ်စွာကစေရနာဟံဘိက္ခဝေကမ္မဝဒာမိဘိက္ခဝေခြေသားယံတို့အာငါသည်စေရနာဆိုတဲ့သဘာဝတရားကိုကမ္မံကံဟူ၍ဝဒာမိဟောပါ၏။စေရနာဆိုတာတခြားမဟုတ်ဘူးကံတရားလောကမှာကံဤအကျိုးလို့ပြောကြတယ်မဟုတ်လားအဲ့ဒီစိတ်ထဲမှာဖြစ်ပေါ်လာတဲ့ဟောဒီစေရနာလေးကိုကံလို့ခေါ်တာ24ပစ္စည်းထဲမှာလည်းပဲဟိတုပစ္စယောအာရမဏပစ္စယောဆိုတဲ့ထဲမှာကမ္မပစ္စယောဆိုတာမပါဘူးလားအေးဒီကမ္မပစ္စယောဆိုတာတခြားပြောတာမဟုတ်ဘူးအခုစိတ်ထဲမှာဖြစ်တဲ့စေရနာလေးကိုပြောတာအဲ့ဒီစေရနာလေးကတွန်းအားပြင်းထန်လေးလေးကံတရားတွေပြင်းထန်လာလေးလေးဒီစေရနာလေးမိမိတို့ရဲ့တဏ္ဍာမှာကံအဖြစ်ဆောင်ရွက်နေသေးတယ်။ဒီကံတွေအကျိုးပေးနေလို့ရှိရင်တဏ္ဍာရထဲမှာအကောင်းဆုံးခံစားနေကြရမှာတဲ့။ဟုတ်ကဲ့။ဒါလူသဘာဝဘုန်းကြီးတို့တရားချက်ကတော်တဲ့ပြိတ္တတို့ရဲ့တဏ္ဍာမှာတွေ့နိုင်တဲ့သဘာဝလေးတွေကိုဘုန်းကြီးပြောတယ်။စိတ်ဖြစ်ရင်အခုဒီသဘောတရားတွေအလုံးဟာရှင်တွဲပြီးတော့အမြဲတမ်းဖြစ်တယ်။သူတို့ကိုအကောင်းလို့လည်းပြောလို့မရဘူး။အဆိုးလို့လည်းပြောလို့မရဘူး။ဖတ်တာတဲ့ဝေဒနာတဲ့သင်ညာတဲ့စေရနာတဲ့ဧကကတအာယုန်လေးတစ်ခုပေါ်လာလို့ရှင်စိတ်ကအာယုန်နဲ့တွေးလိုက်တယ်ဆိုတော့မျက်စိကအစင်းအာယုန်လေးကိုမြင်လိုက်တာနဲ့တကြိုင်နဲ့မြင်သိစိတ်ကလေးဖြစ်တယ်အဲ့ဒီမြင်သိစိတ်ကလေးဖြစ်တဲ့ကထိုအာယုန်ပေါ်မှာတခဏတာမြယက်တန့်သွားတာကိုဧကကတလို့ခေါ်တယ်ဟုတ်ကဲ့လားကြာကြာယက်တန့်သွားရင်ကြာကြာပေါ့အဲ့ဒီလိုတခဏကလေးတည်ထန့်သွားတဲ့သဘောလေးကိုဧကကတတဲ့အဲ့ဒီဧကကတဘုန်းကြီးတို့တရားကျင့်စဉ်ထဲမှာအာယုန်တစ်ခုပေါ်မှာစူးစမ်းပြီးတော့ကြာကြာရှုပြီးရင်ဒီဧကကတလေးကိုပဲသမာဓိလို့ခေါ်တာဧကကတဆိုတာဧကဆိုတာတခုရီးသောအကအာယုန်အဖို့စုရှိတာအာယုန်တစ်ခုတည်းတင်ကြာနေတာဟုတ်တာဧကကတလို့ခေါ်တယ်နော်သမာဓိလို့လည်းခေါ်တယ်။အေးဒီဧကကတဆိုတာလေးကလည်းအာယုန်လေးတစ်ခုပေါ်မှာစူးစိုက်ပြီးတော့ချိလို့ရတယ်။ဘုန်းကြီးတို့တရားချက်ကသူတော်ရှင်ပြိတ္တတို့ဈေးသွားတဲ့အခါပစ္စည်းဝယ်တော့ကိုလိုချင်တဲ့ပစ္စည်းကိုကြာကြာနာနာမချိကြဘူးလား။အေးအဲ့ဒီပစ္စည်းလေးပေါ်မှာစိတ်တခဏမြတည်ထန့်သွားတာလေးဟာဒါဧကကတရဲ့ဆွမ်းအားပဲနော်။ဘယ်လိုလို့ဆိုရင်မိမိစိတ်လေးကဒီအာယုန်ပေါ်မှာတည်ထန့်နိုင်မှာမဟုတ်ဘူး။ဟောသဘာဝတရားတွေအတ္တဆိုတာတွေ့ရပြီဝေဒနာဆိုတာတွေ့ရပြီသင်ညာဆိုတာတွေ့ရပြီစေရနာဆိုတာတွေ့ရပြီဧကကတဆိုတာတွေ့ရမိမိတို့တဏ္ဍာမှာနော်နောက်တစ်ခုကဇီဝိတ္တတရိယလို့ခေါ်တယ်ဇီဝိတ္တတရိယဆိုတာတော့ဆိုင်ရဆိုင်ရသဘာဝတရားတွေရဲ့အချိန်ပိုင်းလေးကိုတည်စေတတ်တဲ့စောင့်ထိန်တတ်တဲ့သဘာဝတရားမျိုးလို့ပြောမယ်ဆိုရင်နံတရားတွေရဲ့အသက်လို့ပြောအဲ့ဒီတရားကတော့သူ့သဘာဝအတိုင်းဖြစ်တာမဟုတ်သဘာဝအတိုင်းတည်နေနိုင်အောင်သူကထိမ့်သိမ့်ပေးတယ်လို့ဒီလိုမှတ်ရမယ်။ဥပမာပဲတရားချက်ကသူတော်စင်ပြိဿတို့ဥပမာလေးနဲ့ပြောမှပို့ပြီးတော့ရှင်းတယ်။ခြေကနဲ့မှာကြာပင်လေးတွေပေါက်အဲ့ဒီကြာပင်လေးတွေရှင်းတမ်းပြီးတော့ကြာပန်းလေးတွေပွင့်လန်းနေအောင်ဘယ်သူကထိမ့်ပေးထားတာလဲ။ခြေကထိမ့်ပေးထားတာ။ခြေကနဲ့ကရေတွေခြောက်သွားပြီးရေပြောက်သွားမယ်ဆိုလို့ရှိရင်ကြာကလေးရောခြောက်မသွားဘူးလား။အေးအဲ့ဒါမျိုးလိုပဲဘုန်းကြီးတို့နန္တရားတွေထဲမှာဇီဝိတ္တတွေလေးကထိမ့်ပေးနေတာလို့ရေကနေပြီးတော့ကြာပန်းလေးတွေလမ်းနေအောင်ထိမ့်တာဖရာအိုးထဲမှာတယ်ဖရာညောင်ရီအိုးမှာပန်းထိုးတဲ့အခါမှာရေကလေးမထည့်ရဘူးလား
ये गले छह सालों से तो पांगले हाँ देंगा सही है सोलालो लंदे रा बदुगा ठेई बेठा रा रो ए छोटू बे नंदे यारी वाले से भी टेंडरी लिया ठेई बेठा लो कोई रो सिख लिया शंतने रह लो देलो पाया ना ना देखूगा मन्नती कारा मन्नती कारा सोला नलोंगे आयोंने पौला गाने डजाइने नलोंगे चेंजे मु मशीन छो आयों को बदी नहीं माव नलोंदेन सिंह मुसुराले पोया, फिर आलों पाऊंगा इधर एका जरो, हवाये वीरनाये तेन्याये सीरनाये इके गराये जीविते लड़िया मनाली काराये सो, कौन खूबचिन बावला, ऐरी कौन खूदो दबोड़े आरे आ, सीरते दे, निवीरो ताना बापचे दे, सही ने अन्येरा शंजुए बीरो चने जमाए, बैसे पिपे दीदियारे � เสียหาตะคูได้ไม่ขึ้นได้ผู้โทเสระได้ในเช่นด้วยพี่เราเช็ดแกก็มีไอ้แท้ว่าเสระได้ที่อาจารย์เจ้ามาสรุปชิมโมลินตอนนี้งาเสร็จแล้วนักคุชิเลยลุยเลี้ยวเปล่าไหมมาเก่าเนี่ยเสระได้เนี่ยเก่าเนี่ยเสระได้เขย่าถ้าคุเจ้าก็เลยเสระได้คนนักคุสุราเสียเพียดได้เพียดได้ป่าวันลุกตัวกูตั้งก็เสียจ้าตาดารนาลุกคนยิ่งรู้สบายใจมาสรุปเนาะ ตาบอดสิจ้าตาดารนาสุราสิอาลงเนี่ยสัตว์สัมบีสิอาลงเชิดใจเชิดใจปาร์เรตบอดยารีเนี่ยพอยิ่งรู้สุราเนี่ยจะใจเนี่ยเนี่ยสิรู้นารู้นักเข้ารู้มาบ่าวละสิรู้สุไรขันเนี่ยที่ตบาวารีอาปาลามีดามุทิลมาพอยิ่งรู้ขันอาโกเบียนบีรู้สิชิไลบ่สิชิไล ขันดากูเรียมาตบาวาเดียริฮะตุอโลตุโลจาระเดียวเสด็จที่พอยิ่งรู้ความยศศีลเนี่ยยศศีลเอลูกกับพระองค์ส่วนผู้หาดีงามที่บุญมีโมเบแต่ว่าตุจาระยาละอีน้าเยอโลจาระโคตันดีตันจาระดูว่ามันยังไงบุเชิดเอาเยอโลจาระสลันดีรอตัวบุทุกทีเราก็ไม่ใช่ไหนบุไม่จ้าไหนบุเข้าใจมั้งล่ะ อันนั้นชิโกจาระนักเอาเหตุเอาอายาดาวดีโกจาระนายาเหตุเอาโอ้ตู้ฮาลีรินเนี่ยตู้ดาวน์ทั้งสองมาลุที่ตบาวาเดียริฮาเลยตู้ฮาเนี่ยตู้ดาวน์ทั้งสองเนี่ยเลยสิกาอายุมุติเลยพัฒนาก็อายุเนี่ยสิเปรียงสักเปรียบุรีนาก็อายุเนี่ยยาดาวน์ขังจาระติญญาก็มาดันเจเนมาบีเลยสิรินาก็ช่วยกันดูเชื่อองลงสอบเปรียงอีกแก่กันดาวน์อายุนี้จะถูกบ่มันดีดวงลงเด ชีวิตอะไรเช่นเดียวกับชาวปีรอปีเรมันนาดีการะนั่นลงเป็นเป็นเส้นเย็นปีเลยโอ้ที่เดียร์เลยฮะสุปองปีรอพอยิ่งรู้ขนาดกูมาเลยว่าดิลูสุปองปีรอนั่นชาวเต็มโซโลชินยศีกับชีเบียเนี่ยน่ากันน่าท้อเลยชีเราก็น่าชาวยาแต่ก็ยังจะคู่ชาวเย็นในโลชินฮัลโหลฮะอ๋อมีมีมาเช่นไหนฮัลโหลเอ้ยอะไรสบายวันนี้เลยกูเส้นเย็นเส้นสามปีรอชีอ่ะแกก็มี ที่ตัวว่าเราเอาเข้าลุเลี้ยวลุไม่ยากสู้ลุเลี้ยวลุไม่ยากกูสู้ลุเลี้ยวลุยากอะไรเลยกูเชียร์พอยิ่งรู้เนื้อเส้นเนี่ยมีจังด้วยเนื้อจาระบาลุส่วนมีสิ่งเนี่ยมีผิวเนื้อเส้นอะไรอายุเลี้ยวลุเช่นลุเช่นเด็กทั้งหมดมาปล่อยละเอ้ยอะไรกูรู้บ้างลูกคนเนาะลุเช่นเนี่ยตัวจาระจำไม่ได้ ยิ่งยิ่งเนาะตัวลูเจนเนี่ยยาลาลูเจนตัวท่านไม่อยากเห็นเจอรอลูเจนเนี่ยยาท่าลูเจนตัวท่านไม่สนนนัยอะไรหนอไปสมองไม่อยากเห็นปัจจัยเดลูเจนเนี่ยยาบีลูเจนตัวท่านเลยโอ้ดีตัวเดียวพอยู่เดียวจะเกิดตัวเจนี่มาด้วยจ้าวละเอ้ยอะไรเดียวกูลบ้าลูยังสบจ้าวหอนเนาะ เอริลบะฮาเลสิเทมาเช่นด้วยบีรพิทาเวดอดาเยสิกาอายุนตะคูมีนไลท์คูมาใจได้อายุงูมีนเนมีนไลท์ท่านเนี่ยจะยังเนี่ยยันนาลอยตัวเลยมาใจคูมาใจได้ตัวเดียวบอมลาวุลามาใจคูมาเจนนาคูที่อายุงูยันนาลอยเช่นเนี่ยโอ้ตาโทษตาลูกคนมีนยังจีมาใจคู ยันนาร้อยเจนเนี่ยมาเจนดาบูอ๋อดาโดดาลูกคนเนาะใจมาใจใจเห็นรอบะมาใจเห็นโดดา แล้วเด็กอะ
อายุงูเมียนพี่แล้วอกางอสูอาจารย์จูบ่ค่อยชัดอ่ะผู้อายุงูบ่มาตวยเวนี่แหละตวยเวนี่ล่ะจ้ะเนาะโมหะอ๋อทีตะโพเตียเนี่ยบ่อยู่เตียจักกันตลอดเส้นปริตัตตัวใส่แท้มาผิดนี่ล่ะบาล่ะลูกเส้นเส้นตายอ่ะเนาะแล้วตรุเนี่ยสัจจะแม้ก้าวหน้าก็เปล่าแม้สวย โลภะก็โลจินในตั่วตาเลยทุโลจินหมู่ตั่วตาหมู่ก็เป็ดตั่วในในตภาวะเตยะตะคู่อโลภะโลขอเอริอโลภะจ้ะรอไม่โลจินหมู่ไม่ตั่วตาหมู่สนลดใจในเด้ถ้าก้าวในตภาวะเตยะเนาะตภาวะเตยะไม่พอลาหมู่ไม่โลจินหมู่ไม่ตั่วตาหมู่อโลภะ อนิจจายุเนี่ยด้วยเจ้ามีนี่ไม่รู้เช่นเนี่ยมันนิดเดียวเสียอายุเนี่ยด้วยเจ้าเนี่ยคําว่าโทสะไม่ผิดปูไม่เจตนาไม่ผิดปูอโลภะอายุเนี่ยตบาวะก็จัจจานะติเลยอโมหะเพียงเนี่ยอ๋อโลภะโทสะโมหะเนี่ยสัจจะแม่กูอโลภะอโทสะอโมหะโลภะโทสะโมหะกูกุตุโลอกุตุโลไม่ไปรออโลภะอโทสะอโมหะกูกุตุโลไม่ไปเข้ากัน เอลุสิทธิ์เตยะนี่มีรู้ตัณหามาผิดไปแล้วสิทธิ์เตยะนี่ရှင်ด้วยไปแล้วที่สิทธิ์เตยะนี่ผิดไปแล้วนี่จ้ะแกผู้นี้รู้แต่ด้วยนี้เส้นเนี่ยอะเนี่ยตวาจาลาจาสาจาตอกจาสีปวาชาจาบดุว่ากูช้องนี่ตะแลสิงหอดิสิทธิ์ก็ช้องสิทธิ์หลุสุไล่กระเนี่ยอะคู่เจอกระเนี่ยสิทธิ์เตยะนี่ไปแล้วไม่ทันเนาะ ဒါကြောင့်မလို့ဘုရားမြတ်စွာကစေတနာနိယတိလောကောစေတနာပရိကတတိစေတသာဧကဓမ္မတာသဗ္ဗေဝဝတ္တမနာဟုလောကောလောကကြီးကိုစေတနာစိတ်ကနိယတိဆွဲဆောင်၍သွားပါပြီတော့ဤလောကောလောကကြီးကိုစေတနာစိတ်ကပရိကတတိဆွဲငင်၍ထားပါပြီတော့ဤ စေတသာဧကဓမ္မသာစိတ်လို့ဆိုတဲ့တဘာဝတရားတစ်ခုရဲ့ဝတ္တန်လို့သို့လောကောတပ်ပံလုံးစုံသောလောကောလောကကြီးသည်အတော့အခုအစဉ်လိုက်ပါ၍နေရလေတော့ဤဤသည်တဘာဝရှိကုန်သောသခင်ရှင်တော်မြတ်ဖရာသည်အဝါစာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသည်။ အခုပြောခဲ့တဲ့သဘာဝတရားတွေမိမိရဲ့တဏ္ဍာမှာဆွဲဆောင်နေတယ်ဆိုတဲ့သဘောကိုခေါင်းကြီးတို့မျိုးကောင်းသားမျိုးကောင်းသမီးတွေကုတ္တန္တမှာရှိနေတဲ့သဘာဝတရားတွေကိုစူးစိုက်ရှုတာဒီပြန်ဝိပဿနာဉာဏ်လို့ခေါ်တယ်နော်ဝိပဿနာဉာဏ်ဆိုတာဟိုကမ္မထာရိတ်တာတွေသွားမှပေါ်တာမဟုတ်ဘူးဒီအာယုံကလည်းပဲကုတ္တန္တမှာရှိနေတာရှုတတ်ဖို့သိဖို့လေးပဲလိုတယ်အလုံးမအားလို့ငါမရှုနိုင်ဘူးလို့
该高米老高级的嘛，过得要看你的钱来嘛，哎，你的钱来嘛，过得那么皮包你的心里的个爱用啥起来？老高级的苦劳嘛，努力个谁敢你上多你家，谁敢你吃苦多嘞？啊，过得要为了哦，不就要吃苦了？谁敢吃苦了啦？喏。得要为不拉那样，一万年也不就个衰他了。哎，得要为叫到了，哎，得要为多好嘛呗，得要拿路线，不都打架的，啊，对年的多的，哦，第六啊，对个里的拉拉么啦？肯定呀，得要为是的，得要拿多呀好嘛，得要拿呀路线，谁记住的，啊，对年的家的，得路现在比了，哎，你现在的谁敢吹狂了路，得要为要嘛了，啊？มาแล้วในเนื้อเรื่องจะเราเลยไอ้ที่นี่ลูกก็มาอาบุไอ้มาเลยไอ้เจ้ามาชิบุสเลยด้วยสิ่งที่กับยันสวยท่าละมั้งนะยันสวยท่าเราตัวเดียวไว้มาแล้วในหูเนาะไอ้เราลูกก็ยิ่งมาเดียวไว้ลาเรลูกก็เลยสิ่งกับสวยขอลาละไอ้เนื้อเดลูกก็เลยสิ่งกับสวยท่าเลยนั่นอุจจาระห่าสิ่งกับสาวนี่ราจีไปมั้งนะถ้าเราจำอยู่บีร์มีสับยาสิ่งที่นั่นเนื้อเดลูกก็สิ่งกับสวยขอนี่ราเลยลูกก็ยิ่งเด็กคุณลุงก็สิ่งก็สักคนนี่นะแต่ฉันเนี่ยอะไรเลยจีขบาลูกก็ยิ่งเด็กคุณลุงพอละยามาในงานเนี่ยมาจีเนี่ยขบาลูกก็ยิ่งมาสีเดือดดูดาอารมณ์ดูว่าสักคนสิ่งก็สักคนไปดูว่าสักท่าลงสิ่งก็สักท่า
တရားဝဲပြီးတဲ့အခါအိမ်ပြန်ဘယ်သူကခေါ်သွားတာတော့စိတ်ကပဲခေါ်သွားတာအဲ့ဒီစိတ်ဆိုတဲ့သဘာဝတရားဟာတည်ငြဲတဲ့သဘာဝတရားလားဆိုတည်ငြဲတာမဟုတ်ဘူးကိုယ်ပိုင်တဲ့သဘာဝတရားလားဆိုတော့မပိုင်ဘူးအကြောင်းလျော်ဆိုပေါ်လာပြီးတော့ဟုတ်တဝါအဘာဝဖြစ်လာပြီးတဲ့နောက်မှာပြတ်သွားတဲ့သဘာဝတရားဆိုတော့သင်ခြင်းစဉ်းစားဖို့လိုအပ်တယ်နော်အေးကောင်းပြီဒါကြောင့်မလို့ဘုရားမြတ်စွာဘုရားစိတ်ဒေနနေတိလောကောစိတ်ရဲ့သဘာဝလေးကိုသိအောင်လုပ်။ကောင်းပြီ။ရသော်တရားတကယ်တော်မြတ်ကစိတ်ဟာစိတ်ရဲ့သဘာဝလေးတွေကိုပို့ထင်ရှားအောင်။ဒုရေကမဧကသရံအတ္တရိရံဂုဟာတယံယေစိတ်တံတန်မေတ္တံဒီမောက္ခံတိမာရဗန္ဒနာစိတ်ရဲ့သဘာဝတရားကိုရသော်တရားတကယ်တော်မြတ်ကဒုရင်္ဂမံဝေဒကွာလတဲ့အာယုံတို့လည်းအယောက်သွားတတ်ပေထသောစိတ်ဆိုတာဘလောက်ဝေဝေရအောင်သွားနိုင်တယ်ဒီအသေးပဲကဘာလို့ပြောတာလဲလို့ဆိုတာစိတ်ကခန္ဓာကိုယ်ကနေအပြင်ထွက်ပြီးတော့သွားတယ်လို့ဒီလိုမအောင်မိနဲ့နော်ယသော်ပြားကဒုရင်္ဂမံအဝေးသွားတယ်ဆိုတာဘာတော့ဆိုဘလောက်ဝေတဲ့အာယုံဖြစ်ဖြစ်စိတ်ကလှမ်းယူနိုင်တယ်ဒါကိုပြောဒါနဲ့ဝေးကွာတဲ့အာယုံပဲဖြစ်ဖြစ်စိတ်ကအာယုံပြုတ်နိုင်တဲ့သိနိုင်တာကိုဒီလိုဆုံးဘုန်းကြီးတို့တရားချင်းကျေသူရတဲ့ပြိဿတို့ဟိုးနိုင်ငံရဲ့ခြားတိုင်းတစ်ပါးကိုလှမ်းပြီးတော့စိတ်ကနေညှို့ကြည့်ရပ်သွားဘူးလားချမ်းသွားတယ်ဟောမြင့်မို့တောင်ဆိုတာကြားဘူးတာလေးနဲ့ပြအာယုံပြုတ်ကြည့်လိုက်မြင့်မို့တောင်ရောက်သွားဘူးလားဟုတ်တာမဟုတ်တာသာသာအာယုံပြုတ်တဲ့နေရာစိတ်ကရောက်သွားဘူးလားဘယ်တော့ဝေးဝေးစိတ်ဆိုတာရောက်သွားတာပဲနော်ဒီတရားမလို့မြတ်စွာဘုရားကဒုရင်္ဂမအလုံးဝေးကွာတဲ့အရာဌာနတို့လည်းသွားရောက်နိုင်ထသော။ဘာကြောင့်သွားရောက်နိုင်တယ်လဲဝေးတဲ့အာယုံကိုရယူနိုင်တာကိုဆိုရဲဧကစရံတခုတည်းသာဖြစ်လေရှိတတ်သောစိတ်ဆိုတာနှစ်စိတ်ပြုတဲ့ဘယ်တော့မှမဖြစ်ဘူးတစ်စိတ်ပြီးမှတစ်စိတ်တစ်စိတ်ပြီးမှတစ်စိတ်စိတ်တည်းရဲ့အစဉ်တန်းအနေနဲ့သာဖြစ်တာ။စိတ်ဟာတခုဖြစ်ပြီးတဲ့နောက်မှတခုပြောက်သွားပြီးနောက်တခုဖြစ်တာနော်ဧတရာဝုလိုဧကသရံတခုဖြစ်ပြီးမှတခုချုပ်ပြီးမှသာလဲနောက်တခုဖြစ်လေရှိတတ်သောဒုရင်္ဂမဧကသရံအတရိရံရုပ်ပုံခန္ဓာကိုယ်လည်းမရှိတတ်သောရုပ်လွာပုံတန်တန်ခန္ဓာကိုယ်လည်းမရှိဘူးစိတ်ဆိုတာမြင်ရတဲ့အရာမဟုတ်ဘူးလူကြတော့မြင်ရတယ်လေအော်ဒီလူကအရက်ထွားထွားပဲပိမ့်ပိမ့်ပဲရှည်ရှည်ပဲဝဝပဲစသဖြင့်ပုံပန်းတန်တန်ရှိစိတ်ကြတော့စိတ်ကဝရတယ်ပိန်တယ်ရှိတယ်လို့ဒီလိုမရှိဘူးဟုတ်ကဲ့လားအေးပုံဝန္တနာမရှိဘူးအာတရိရံခန္ဓာကိုယ်ပုံပန်းတဏ္ဏလည်းမရှိတတ်သောကုဟာတယံနှလုံးသားဒီဟုသောအနိုင်ကိုယ်လည်းမိကိုယ်ဟာရှိတတ်သောညာတော့အပြင်စိတ်တွေဟာခရယဝတ္ထုကိုမိပြီးတော့ဖြစ်တာမဟုတ်ဘူးကုဟာတယံလို့ဒီလိုဟောတာနော်နှလုံးသားကိုမိတွေ့ကြည့်တဲ့ကာလဖြစ်ပေါ်လာတဲ့စိတ်တွေရေခြင်းပုဂ္ဂိုလ်တို့သည်စိတ်တံစိတ်ဆိုတဲ့သဘာဝတရားကိုတိုင်မဲ့တန်တိထိမ့်သိမ့်ဆောင်းရှောင်းနိုင်ကြကုန်လတ္တံလောဘနဲ့တွဲမသွားအောင်ဒေါသနဲ့တွဲမသွားအောင်မောဟနဲ့တွဲမသွားအောင်စိတ်လေးကိုထိန်းထားရတဲ့လောဘနဲ့တွဲမသွားသင့်တဲ့ဖြစ်ဖြစ်ချင်းလောဘနဲ့တွဲတာမဟုတ်ဘူးနော်ဆိုပါတော့အာယုန်လေးတစ်ခုကိုမြင်လိုက်တယ်မြင်မြင်ချင်းကြိုက်သွားတာမဟုတ်ဘူးကြိုက်စရာလေးတွေတွေးပြီးတော့မှကြိုက်တာဟုတ်တယ်မဟုတ်တိုက်ဆရာလေးတွေညစ်သက်ဆရာလေးတွေတွေးပြီးတော့မှလူတယောက်အာယုံတစ်ခုကိုလည်းမြင်မြင်ချင်းမုန်းသွားတာမဟုတ်ဘူးမုန်းဆရာတွေတွေးလို့မုန်းတာအဲ့ဒါမုန်းဆရာတွေတွေးပြီးတော့ဒေါသတွေမဖြစ်စေနဲ့တိုက်ဆရာတွေတွေးပြီးတော့လောဘတွေမဖြစ်စေနဲ့ဒီလိုဆုံးလို့ပဲနော်အေးအတွေးတွေအပေါ်မှာနောက်ကနေပြီးတော့လောဘတွေဒေါသတွေမောဟတွေနဲ့တွဲနေတာအဲ့ဒါလို့မတွဲအောင်ရေခြင်းပုဂ္ဂိုလ်တို့သည်စိတ်တံစိတ်လို့ဆိုရဲတဘာဝတရားကိုတိုင်မေတ္တန်ဒီလောဘဒေါသမောဟရီနဲ့မတွေ့အောင်ထိမ့်သိမ့်ဆောင်းရှောင်းနိုင်ကြပေကုန်လတံတေဇုပုဂ္ဂိုလ်တို့သည်မာရဗန္ဒနာမာနေယနောင်ဖွဲ့လို့ဆိုရဲတေဘူမကဝုစင်းရဲမှမောက္ခန္တီမုတ်ချပိုင်ပိုင်လွန်မြောက်ကြပေကုန်လတံဤတီဤတို့ဘဂဝါရှိခိုးတော်လည်းခင်ရှင်တော်မြတ်ဖရာသည်သောစာကောင်းစွာမတွေ့ဟောကြားတော်မူခဲ့ပါပေသတည်းအဲ့ဒီစိတ်လေးကိုလောဘဒေါသမောဟဆိုတဲ့ကိလေသာတွေနဲ့မတွဲအောင်ထိန်းလိုက်တဲ့
တော့တော့ဘောဟာဆိုတာသူကသူဖြစ်လာတာမဟုတ်ဘူးစဉ်းစားလို့အာယုံပေါ်မှာတွေးပြီးတော့ဆင်ញင်မှဖြစ်လာတာနော်အဲ့ဒါလို့ဆင်ញင်ပြီးတော့လောဘဒေါသမောဟဖြစ်အောင်မလုံးနဲ့မတွဲစေနဲ့မတွဲရအောင်ထိမ့်သိမ်းဆောက်ရှောက်ပါတဲ့အဲ့ဒါလို့ထိမ့်သိမ်းဆောက်ရှောက်မယ်ဆိုလို့ရှိရင်စိတ်ဒီလောဘနဲ့မတွဲဒေါသနဲ့မတွဲမောဟနဲ့မတွဲလောဘနဲ့မတွဲရလို့ရှိရင်အာလောဘဆိုတဲ့လောဘရဲ့ဆန့်ကျင်မဲ့သဘောတရားတွေမိမိရဲ့စိတ်ထဲမှာပေါ်လာလိမ့်မယ်နော်အာလောဘဖြစ်နေလို့ရှိရင်လောဘမဖြစ်နိုင်ဘူးအဒေါသလို့ခေါ်တဲ့ဒေါသကင်းစင်မေတ္တာသဘာဝတရားတွေဝင်နေလို့ရှင်ဒေါသမဖြစ်ဘူးအမောဟလို့ဆိုရဲအသိဉာဏ်တွေဝင်နေလို့ရှင်မောဟမဖြစ်ပါခုတုတရားအလုံးရဲ့အမြင့်ဟာအလောဘအဒေါသအမောဟသာဖြစ်တယ်အလောဘအဒေါသအမောဟတို့သည်လောဘဒေါသမောဟဆိုတဲ့အကုသိုလ်ရဲ့အမြင့်၃မျိုးကိုဖယ်ရှားနိုင်တယ်စိတ်ကိုထိမ့်သိမ်းသောရှောင်းတဲ့အဲ့ဒီလိုထိမ့်သိမ်းဆောင်ရှားလို့ရှင်မြတ်စွာဘုရားတခင်ကိုရောမြတ်ကမောက္ခန္တိမာရဗန္ဒနာမာရဗန္ဒနာကိလေသာရဲ့ထောင်ကြီးတဲ့ဘုန်းကြီးတို့တို့သင်ကြရတာသဘာဝနဲ့တေချာကြည့်ပဲဆိုလို့ရှင်တံတရာတိဟုသောထောင်ကြီးထဲမှာနေနေကြတာဟုတ်ကဲ့တေချာစဉ်းစားကြည့်လွတ်ရမရှိဘူးနော်ဘာဖြစ်လို့လွတ်ရမရှိလဲလို့ဆိုလို့ရှင်ဒီထောင်ထဲမှာဘယ်လိုရှင်လဲနေချာရလဲဩမိဘစီရသိပြီးတော့မွေးခွာလာငယ်ငယ်ရတယ်မွေးပြီးတော့တဖြည်းဖြည်းအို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 းလာပြီးတော့နာနာပြီးတော့တည်သွားပြန်တည်သွားပြီးဘာလို့ပြန်လဲတစ်ခါပြန်ပြီးတော့တန်တရာထဲမှာပြန်ဖြစ်ပြန်ပြန်ဖြစ်ပြန်ဖြစ်ရဘဝမှာတစ်ခါအိုးပြန်နဲ့နာပြန်နဲ့တည်ပြန်နဲ့ဟောဒီလိုနဲ့ပဲလှဲ့နေမှာထပ်ပေါက်ကုန်ရှိလွတ်ရမရှိအဲ့ဒါဘယ်သူကချုပ်နှောင်ထားတာတော့ဆိုရင်မာရလို့ဆိုတဲ့ကိလေသာချုပ်နှောင်ထားတာနော်အဲ့ဒီကိလေသာတွေရဲ့အချုပ်နှောင်တဲ့ကမလွတ်ဘူးတဲ့လွတ်ချင်လို့ရှိရင်ကိုယ်စိတ်ကလေးကိုထိစိတ်ကိုမထိနိုင်သေးတဲ့ကဘယ်တော့မှမလွတ်ဘူးဒါရင်လားလို့ဆိုလို့ရှိရင်ဘုန်းကြီးတို့မြေဝန်သားမြေဝန်သမီးတွေကိုယ်စိတ်ကလေးကိုလောဘဒေါသနဲ့မောဟနဲ့မတွဲရအောင်မထိနိုင်ဘူးဆိုရင်ဒုက္ခတွေနောက်ပါလိုက်ဦးလောဘဒေါသမောဟတွေနဲ့မတွဲရအောင်ထိမ့်သိမ်းလို့အလောဘအရောသာအမောဟဆိုတဲ့ကုသိုလ်သဘာဝတရားတွေနဲ့တွဲလို့ရှိရင်တော့ချမ်းသာဒုက္ခတွေရနိုင်တယ်။ဒါကြောင့်မို့လို့စိတ်ရဲ့သဘာဝနဲ့ပတ်သက်ပြီးတိုက်ခါလာမြတ်စွာဘုရားတခင်ကိုရောမြတ်ကမနောပုဝိကဘာဓမ္မမနောတိဋ္ဌမနောမယမနသာစေပဒုထေနပါတိဝါကရောတိဝါတတောနံဒုက္ခမနေတိစကံဝဝဟတောပရံစိတ်ရဲ့တဘာဝလေးကိုကြည့်အရာရာကိုစိတ်ကဥဆောင်တယ်ဓမ္မမိမိနဲ့စိတ်နဲ့ရှင်တွဲပြီးရဖြစ်ပေါ်လာတဲ့ခံစားမှုစတဲ့စိတ္တိတ်တဘာဝတရားတွေဟာမနောပဝိကမစိတ်ရင်းရှိသွားကောင်းဆောင်ရှိကြပါပေကုန်၏အရာရာမှာစိတ်ကဆောင်နေတယ်ခံစားချက်တွေရဲ့ရှိကစိတ်ရှိတယ်နော်စိတ်ကိုမိတွဲပြီးတော့မှခံစားချက်စတဲ့စေတနာတွေဖြစ်ရတယ်မနောပဝေကမစိတ်ရင်းရှိသွားရှိကြပါပေကုန်၏မနောတိဋ္ဌာစိတ်သည်ဟူသောအကြီးအကဲရှိကြပါပေကုန်၏မနောမယစိတ်ဖြင့်ပြည်ကြပါပေကုန်ဟာစိတ်ကဖန်တီးထားတဲ့အရာတွေသာဖြစ်ပါပေတော့၏သဘာဝတရားကိုစဉ်းကျင်စဉ်းစားကြည့်ခံစားချက်စတဲ့သဘာဝတွေလောဘဒေါသမောဟစတဲ့သဘာဝတွေဘယ်သူကရှေ့ဆောင်သွားတော့ဆိုရင်စိတ်ကလည်းရှေ့ဆောင်သွားတာစိတ်ကနေရှင်းဆောင်သွားပြီးတော့စိတ်ကြောင့်ကိုသူတို့ဖြစ်နေကြရတာအေးအဲ့ဒါလို့ဆိုလို့ရှိရင်ကိုယ့်ရဲ့တဏ္ဍာမှာရှိတဲ့စိတ်ကလေးကိုမကောင်းတာတွေနဲ့မတွဲအောင်ထိန်းလို့မရပေဘူးလားအကယ်၍ညမထိန်းဘူးစိတ်ကလေးဟာမကောင်းတဲ့အခြေအနေတွေနဲ့မကောင်းတဲ့စေတသိက်တွေနဲ့ရှင်တွဲသွားလို့ရှိရင်အဲ့ဒီစိတ်ကလေးကိုဗဒုထစိတ်ပျက်စီးသွားတဲ့စိတ်လို့ခေါ်တယ်နော်လောဘရည်နဲ့ရှင်တွဲ၍နေမယ်ဒေါသရည်နဲ့ရှင်တွဲ၍နေမယ်မောဟရည်နဲ့ရှင်တွဲ၍နေမယ်အဲ့ဒီစိတ်လေးကဗဒုက္ခစိတ်ဒါကြောင့်ဘုလိုမြတ်စွာဘုရားသခင်ကိုရောမြတ်ကဗဒုထေနလောဘဒေါသမောဟတို့ကြောင့်ပျက်စီး၍သာသောမနတာစိတ်ဖြင့်စေဝတ္တိဝါအကံရိပ်မူလီပြောဆိုလိုက်မယ်ဆိုရင်စေတရတိဝါအကုန်ရည်တစ်စုံတစ်ခုကိုပြုလိုက်လုံးမယ်ဆိုလို့ရှိရင်ဟောစိတ်ကလေးမှာသူ့ဘာသူသဘာဝအတိုင်းမနေဘဲနဲ့ထိုစိတ်ကလေးဟာအတွေးအကြံတွေရဲ့နောက်လိုက်ပြီးတော့လောဘဖြစ်သွားမယ်။လောဘကြောင့်ထိုစိတ်ကလေးကညှဉ်းနှွမ်းပြီးတော့ပျက်စီးသွားမယ်။
ဒေါသနဲ့ရှင်တွဲလိုက်လို့စိတ်ကလေးကညှင်းနှံသွားမယ်ဆိုလို့ချင်းအဲ့ဒီညှင်းနှံသွားတဲ့ဗဒုက္ခစိတ်ကလေးနဲ့ဘာပဲပြောပြောအကောင်းမပြောတော့ဘူးတဲ့နော်အဲ့ဒီလောဘဒေါသနဲ့ရှင်းလာတဲ့စိတ်ကလေးကအဲ့ဒီစိတ်နဲ့စကားပြောပြီးဆိုရင်ဘာတွေပြောတော့ဝစီတုစရိုက်လိန်ပြောမယ်ဟုတ်ကလားမုသာဝါဒပိတုနာဝါစာတယောက်နဲ့တယောက်မတည့်အောင်ခုံတိုက်မယ်သုသာဝါစာနေမင်္ဂဆဆေးရင်မယ်တန်ခပလာပအကျိုးမရှိတဲ့စကားတွေပြောတော့ဝစီတုစရိုက်ကြီးလောဘနဲ့တွဲလာပြီးတော့လောဘနဲ့ရှင်တွဲနေတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ကြီးဘယ်တော့မှအကောင်းမပြောတော့ဟုတ်ကဲ့ဒေါသနဲ့ရှင်တွဲပြီးတော့လာတဲ့ပုဂ္ဂိုလ်ကလည်းပြောသမျှစကားဒုစရိုက်ကလွတ်တဲ့စကားမရှိဘူးထို့သူပဲလုံလိုက်လို့ရှိရင်မကောင်းတာပဲလုပ်တယ်ဒါကြောင့်မလို့မြတ်စွာဘုရားတခင်ကိုရောမြတ်ကဘဒုတိနာလောဘဒေါသမောဟစသည်ကြောင့်ပျက်စီးနေသောမနသာစိတ်ဖြင့်စေဝတ္တိဝါအကယ်၍ပြောဆိုမူလီပြောဆိုညာစေကရတိဝါတစုံတစ်ခုကိုမူလီပြုလုံးညာတတော်ထို့သို့ပြုလုံးပြောဆိုခြင်းကြောင့်နံပကလန်ထူပုဂ္ဂိုလ်တို့ဒုက္ခဆင်းရဲသည့်အနှွေးသည့်ချက်ချက်ပကွာလိုက်ပါ၏နေလေတော့၏ဟောလောဘစိတ်ဒေါသစိတ်လောဘနဲ့ရှင်တွဲတဲ့စိတ်ဒေါသနဲ့ရှင်တွဲတဲ့စိတ်မောဟနဲ့ရှင်တွဲတဲ့စိတ်ကြောင့်မပြောသင့်တာပြောမိပြီဆိုရင်ထိုပြောမှုကြောင့်ဒုက္ခမရောက်ဘူးလားအေးလောကမှာဒုက္ခရောက်နေတာပါဇက်ကနေမပြောသင့်တာတွေပြောမိလို့ဒုက္ခရောက်တဲ့လူတွေမရှိဘူးလားမရောက်ဘူးလားအဲဒီလောကမှာဒုက္ခရောက်နေတာပါဇက်ကနေမပြောတဲ့နာတွေပြောပြီးတော့ဒုက္ခရောက်တဲ့လူတွေမရှိဘူးလားအများကြီးပဲအဲ့ဒီလူဟာမပြောတဲ့နာဘာကြောင့်ပြောလဲဆိုရင်လောဘကြောင့်ပျက်စီးသွားတဲ့စိတ်နဲ့ပြောနော်လောဘကြောင့်ပျက်စီးသွားတဲ့စိတ်ဒေါသကြောင့်ပျက်စီးသွားတဲ့စိတ်မောဟကြောင့်ပျက်စီးသွားတဲ့စိတ်ကလေးနဲ့ပြောလိုက်တယ်ဆိုရင်အကောင်းမပြောပါမပြောအကောင်းမပြောသည့်အတွက်ကြောင့်ဒုက္ခတွေသူပြောမှုကိုအကြောင်းပြုပြီးတော့ဒုက္ခတွေဖြစ်ရတယ်။ဟောလုတ်တဲ့အခါမှာလည်းပဲထုတ်တယ်မကောင်းတာပဲလုပ်မိတယ်။စိတ်ကလေးကလောဘဒေါသမောဟကြောင့်ပျက်စီးသွားပြီးသူစိတ်ကလေးကိုခြေခံပြီးတော့လုတ်တဲ့အလုပ်မှလည်းကောင်းမဖြစ်တော့ဘူး။မကောင်းတဲ့အလုပ်လုပ်မိလိုက်လို့ရှိရင်ဒုမကောင်းတဲ့အလုပ်ကိုလုပ်ခြင်းကြောင့်ဒုက္ခတွေတော့မဖြစ်ပါဘူးလား။ဖြစ်လာတယ်တဲ့နော်။အဲ့ဒါကိုမြတ်စွာဘုရားသခင်ကိုရောမြတ်ကတတော်ထူပြုလို့ပြောဆိုခြင်းကြောင့်နံပါကလန်ထူပုဂ္ဂိုလ်တို့ဒုက္ခဆင်းရဲဒုက္ခအခုသည်သည်ဒီဘဝမှာလည်းဆင်းရဲဒုက္ခဟောဒေါသကြောင့်သူလိန်ပြောမိတယ်ဆိုတာဒီလူကဂျူလိန်နေဘယ်ရနေလဲမိတ်ဆွေနိုင်ငံချင်းတွေကရှောင်ရဟုတ်ကဲ့ဒီလူကတော့ဘယ်တော့မှမှန်တာမပြောဒီလူကဘောက်ထားတယ်ပြောတယ်စသဖြင့်မိတ်ဆွေတငယ်ချင်းတွေကရှောင်ရတယ်ဒီလူကအကောင်းမလုပ်ဘူးမကောင်းတာတွေလုပ်တယ်ဆိုမိတ်ဆွေတငယ်ချင်းတွေကရှောင်ရပတ်ဝန်းကျင်ကလည်းသိတာဟောဒီဘဝတွေမှာကဲ့ရဲ့ဖြစ်ခြင်းချင်းဆိုတဲ့ဒုက္ခတွေမခံရဘူးလားကဲ့ရဲ့ဖြစ်ခြင်းတဲ့ဒုက္ခတွေအမျိုးမျိုးခံရပြီးတော့ကျွန်တော်ဘဝရောက်တဲ့အခါကျတော့လည်းအပင်ရဲ့ကြတဲ့အခါမှာကြီးတဲ့ကြီးတဲ့ဒုက္ခတွေခံခံရတယ်ဒါကြောင့်မလို့မြတ်စွာဘုရားကမကောင်းတာပြောမိပြီးမကောင်းတာလုပ်လို့ရှိရင်အဲ့ဒီမကောင်းတာပြောခြင်းပြုလုပ်ခြင်းကိုအခြေခံပြီးတော့ဒုက္ခတွေဒီပုဂ္ဂိုလ်ရဲ့နောက်မှာလိုက်နေတယ်။ဘယ်လိုလိုက်တယ်လို့ဆိုရင်စက္ကံဝဝဟတော်ဗရာဝဟတော်လဲမှာကထားတဲ့နွားရဲ့ပဒံခြေရာတို့စက္ကံလဲပြီးကြည့်ပြီးအွေကြည့်ပြီးဝါချက်ချမကွာလိုက်ပါနေပြီတကယ်လို့ဒီလဲမြင်ဘူးကြတယ်မဟုတ်လား။နွားဟာလဲမှာကထားလို့ရှိရင်နောက်ကဘိန်းကြီးကတခါပဲလိုက်နေတော့တာပဲเนาะထက်ချက်မကွာလဲဘိန်းကြီးလိုက်နေတယ်လို့ပဲတဲ့ဆင်းရဲဒုက္ခဟာနောက်ကနေလိုက်ပြီးတော့နေတယ်ဒုက္ခပြီးပြီးတော့လိုက်နေတာအေးအဲ့ဒါကြောင့်မလို့မြတ်စွာဘုရားတကယ်ကိုရောမြတ်ကမိမိတို့စိတ်ကလေးကိုထိန်းရမယ်ပဒုဋ္ဌမနာနဲ့သစုံတစ်ခုကိုပြောမယ်ဆိုမယ်လောက်တိုင်းပဲဆိုလို့ရှိရင်ဆင်းရဲဒုက္ခတွေရနိုင်တယ်ဘုရားမြတ်စွာဘုရားတကယ်ကိုရောမြတ်လက်ထက်တော်အခါကာလယောဂညာတော်တစ်ပါးဟာဝိတော်ကရှင်ပါဠလို့ခေါ်တယ်အဲဒီညာတော်တစ်ပါးဟာအခြေမျိုးပါပဲအမတန်ချမ်းသာတဲ့သူမျိုးကဒီဘုရားတရားနာတဲ့အခါကျတော့သာသနာ့ဘောင်ဝင်ရဟန်းခံကျန်းကပြီးတော့တရားဓမ္မကြီးကြီးကျုပ်ကိုအားထုတ်တော်တယ်သွားပြီးတော့ခေါ်ရမ်းနေတယ်အားထုတ်ဘယ်လောက်ထိအောင်အားထုတ်တယ်ဇွဲဘယ်လောက်ကောင်းတယ်လဲလို့ဆိုလို့ရှိရင်ထိုင်ခြင်းသွားခြင်းရခြင်းဆိုရယ်ဣရိယာပုသုံးပါးတယ်လှယောင်းခြင်းဆိုရယ်ဣရိယာပု
ိန်လိုက်သူတသက်တာတရားအထုတ်နေတဲ့အချိန်တွင်တော့ဘယ်တော့မှကြောခင်းပြီးတော့မအိပ်ဘူးထိုင်ပြီးတော့တရားအထုတ်မယ်ဉာဏ်ဉာဏ်ဆောက်ပြီးတော့တရားအထုတ်ဆွဲကောင်းကောင်းနဲ့တရားအထုတ်လိုက်တာဘာဖြစ်လာလဲလို့ဆိုလို့ရှိရင်နှစ်လလောက်တရားအထုတ်လိုက်တဲ့အချိန်မှာမျက်စိရောပါရဘုန်းကြီးတို့မြေပေါ်သားမြေပေါ်သမီးတွေစဉ်းစားလိုက်ပဲတရားအားထုတ်လို့မျက်စိယောဂညတယ်လို့ထင်ကောင်းထင်တယ်မဟုတ်ဘူးနော်တရားအားထုတ်လိုက်တဲ့အခါမှာသူမျက်စိယောဂညတာအကြောင်းတရားကဘာလဲလို့ဆိုမအိပ်မနေပဲနဲ့တရားအားထုတ်လာသူ့အတွက်ကြောင့်အတိတ်ဘဝကချွန်းလွန်ခဲ့တဲ့ပြစ်မှုဆင်းရဲဒုက္ခကိုပေးဖို့ရောက်ပါအဲ့ဒါနဲ့မျက်စိယောဂရရပြီးတော့နောက်တော့မျက်စိခွဲသွားတဲ့အချိန်ရောက်ပါအဲ့ဒီယဟန်တော်ဟာမျက်စိနဲ့ क्वे သွားရောကိလေသာအတော်တွေပုံပြီးတော့ယဟန်တာဖြစ်သွားမျက်စိမ क्वे အလင်းမရတဲ့အချိန်မှာယဟန်တာကြီးဖြစ်သွားတယ်မျက်စိ क्वे သွားတာရယ်ယဟန်တာဖြစ်တာရယ်ဗျိုင်းနဲ့ဖြစ်သွားနော်အေးယဟန်တာဖြစ်တော့တရားတွေကောင်းရင်တည်းဘာဖြစ်လို့မျက်စိ क्वे ရတယ်ဆိုတော့အတိတ်ဘဝကဆင်းရဲဒုက္ခလိုက်နေပုံကိုရှိတယ်တခုသောဘဝမှာဆိုတာရှင်းချင်ရတဲ့ဥစ္စာမျက်စိအထူးကုဆရာပေါ့မျက်စိအထူးကုဆရာကအမတန်ကောင်းတဲ့အစွမ်းထက်တဲ့မျက်စင်းနဲ့မျက်စိခုဖို့သူဆေးပြောဆုံးနဲ့ကြီးရတယ်လဲပြီးတော့မျက်စိရောက်လာခုရွာတရွာရောက်တဲ့အခါကျတော့အမျိုးသမီးတယောက်ကမျက်စိမကောင်းဘူးမျက်စိမကောင်းတော့အဲ့ဒီအိမ်ရောက်ရောက်တဲ့အခါကျတော့အဲ့ဒီယောဂအကြောင်းဆင်းနေပြီးတော့မျက်စိအထူးကုဆရာကဗာပြောတော့ဆိုလို့ရှိရင်ဒီယောဂဒီမျက်စိကိုကျွန်တော်ရအောင်ခုပြင်မယ်ခုရင်သေဘဝကဘယ်လောက်ပြင်မလဲတဲ့စကားပြောတယ်နော်အဲ့ဒါလို့စကားပြောတဲ့အခါကျတော့မျက်စိယောဂဖြစ်နေတဲ့အမျိုးသမီးကပါပြောတော့ဆိုဆရာရဲ့ပြောင်းအောင်တာခုပါကျမမျက်စိကြောက်လို့ကတော့လူကိုယ်တိုင်ကြုံခံပါမယ်သူကလည်းစကားလုံးကြီးကြီးနဲ့ပြောလိုက်တာပေါ့နော်စကားလုံးအောင်ပြောတာလူကိုယ်တိုင်ကြုံခံပါမယ်ပိုက်ခံတော့မပြောနဲ့မျက်စိသာကြောက်အောင်ကိုလူကိုယ်ရင်ကြုံခံမယ်ဆိတ်ကြရကလည်းအေးကောင်းပြီခင်ဗျားစကားကြီးစီဆိုပြီးတော့ပင်မတအစွမ်းထက်တဲ့မျက်စင်းကိုခတ်လိုက်ခတ်လိုက်တဲ့အခါတစ်ချိန်ခတ်ရုံနဲ့သူ့မျက်စိရောကကြောက်အဲဒါလို့ကြောက်သွားတဲ့အခါကျတော့ထိုမျိုးသမီးကသူ့စကားနဲ့သူစကားတော်ကြုံဖြစ်ဆိုကြုံဖြစ်ရတော့မှကျတော့သူကြောက်လာကြောက်လာတော့ဆိတ်ကြရနောက်တစ်ခေါက်လာတဲ့အချိန်မျက်စိယောဂအချိန်တွေလာပြီးတော့မေးတဲ့အချိန်ကိုဗာပြောတော့ဆိုဆရာမျက်စိခတ်လိုက်တဲ့အချိန်ကကျမမျက်စိပိုပြီးတော့သိုးသွားပါတယ်ဆိုပြီးတော့အမျိုးသမီးကလည်းလိန်တော့တာနော်ကျုံဖြစ်တော့ပါလားအဲ့လိုလိန်တဲ့အခါကျတော့ဆေးဆရာကလည်းသိတယ်ငါ့ကိုဆေးဘွားကမသိနေလို့လိန်တာပဲလို့ဆိုပြီးအမတန်ကအစွမ်းထက်လာတဲ့မျက်လုံးကိုကမ်းသွားစေတတ်တဲ့မျက်စင်းတစ်မျိုးကိုခေါ်ဆက်ပြီးသူ့အမျိုးသမီးကိုမျက်စိကမ်းအောင်ဆေးခတ်ပေးခဲ့တယ်ကဲစင်လာကြည့်ပိုက်ဆံမပေးခြင်းနဲ့သူ့မျက်လုံးတော့ကမ်းအောင်လုပ်မယ်ဆိုတာပါတော့ဒေါသမဟုတ်လားဟုတ်ကဲ့လားမချေနပ်တာငါ့ကိုပိုက်ဆံမပေးခြင်းလို့သေဘဝကမပေးခြင်းလို့ဒီလိုလိန်တာသူ့တော့ပြီးစေမယ်ဆိုဒေါသဖြစ်တာပါလားအေးအဲ့ဒီဒေါသဖြစ်ပြီးအလျောက်သူ့ဘာလုပ်လိုက်လဲဆိုရင်မျက်စိကမ်းစေတတ်တဲ့ဆေးကိုခတ်ပေးလိုက်တယ်တဲ့ခပ်ပေးလိုက်တဲ့အတွက်ကြောင့်ခန္ဓာပြောတဲ့ဘဒုတိနာလောဘဒေါသမောဟတို့ကြောင့်ပျက်စီးရနေသောမနတ္တစိတ်ဖြင့်ပျက်စီးပါတဲ့စိတ်တောက်တာဆိုနော်စိတ်ဆိုးစိတ်မိုက်တဲ့ဇေဘာတတိဝါကေယပြောဆိုလိုက်မယ်စေကရတိဝါအကေယပြုလုပ်လိုက်မယ်ဆိုလို့ရှိရင်တတော်တို့တို့ပြုလုပ်ပြောဆိုမှုကြောင့်ဒုက္ခဆင်းရဲဒုက္ခတွေအနေဒီထက်ချမကွာလိုက်ပါရဲ့နေလေတော့ဤအဲ့ဒီတော့ကအယုဒိတရားကိုမျက်စိကန်းအောင်လုပ်ခဲ့လို့ဘဝကောင်းများစွာမျက်စိကန်းရဟန္တာဖြစ်တဲ့ဘဝထီအောင်ဟောဒီမျက်စိဝေဒနာဖြစ်တယ်။ဘုန်းကြီးတို့တရားချက်ကသူတော်စင်ပြိဿတို့လူချင်းတူဝင်မဲ့လို့လောကမှာမျက်စိယောဂါတွေဖြစ်ကြတယ်။သူများတဲ့ပို့ပြီးတော့မျက်စိဒုက္ခရောက်တယ်ဆိုတဲ့ပုံစံတွေကအတိတ်ဘဝတုန်းကအခုလိုဒေါသအခြေခံပြီးတော့ပြမခဲ့တဲ့အကုသိုလ်တွေရှိကောင်းရှိနိုင်တယ်နော်ဒါကြောင့်မလို့ကိုယ်စိတ်လေးကိုမထိုင်နဲ့ဘူးလားအကယ်၍များတော့ပိုက်ဆံမပေးခြင်းနဲ့နေပါစေသူ့မျက်စိတွေကောင်းပါတယ်ဝမ်းသာတယ်ဆိုတဲ့မေတ္တာကလေးနဲ့ကြားဆိုရင်ဒီလိုဖြစ်ပါ့မလားမဖြစ်ဘူးပိုက်ဆံမပေးတာမချေနဲ့လို့
ဒေါသဖြစ်ပြီးတော့ထိုအမျိုးသမီးကန်းအောင်လုပ်လိုက်တာအဲ့လိုကန်းအောင်လုပ်လိုက်တဲ့အခါကျတော့ထိုအမျိုးသမီးယောဂဆင်အမျိုးသမီးမျက်စိကန္တာကတပွားတယ်စိတ်တရားမျက်စိကန္တာကဘဝပေါင်းများစွာအရဟန္တာဖြစ်ပြီးဘဝတော်မှာမျက်စိနဲ့တွေ့အလင်းမရတဲ့ဘဝဖြစ်သွားတယ်ဟုတ်ကဲ့ဒီဒါကြောင့်မလို့ဒုက္ခဆိုတာအငြိတိထက်ချက်မကွာဆင်းလိုက်လက်ကထားတဲ့သွားကြီးရဲ့နောက်လှဲပေးကြီးဟာလိမ့်ပြီးတော့နောက်ကနေလိုက်နေတယ်လို့ထုံသွားကြီးဟာရက်လိုက်လှဲပေးကပေါင်ကိုကြည့်မယ်ရှေ့တိုးလို့ရှိရင်ဟောလာတဘိုးကပခုံးကိုကြည့်တယ်နောက်ထုတ်လိုက်လို့ရှိရင်လှဲပေးကနေပြီးတော့ပေါင်သားကိုကြည့်ဟောဒုက္ခတွေနဲ့တွေ့ရပြီးတော့ဒီလိုလိုက်အဲ့ဒါလိုပဲဘုန်းကြီးတို့ပြောအောင်သားပြောအောင်သမီးတွေလောဘတို့ဒေါသတို့မောဟတို့မိမိတို့သဏ္ဍာန်မှာမဖြစ်အောင်စိတ်ကိုထိန်းသိမ်းဆောင်ရှောက်။ဒါကြောင့်လောဘဒေါသမောဟမဖြစ်အောင်ဆောင်ရှောက်နိုင်တဲ့နိဗ္ဗာန်လေးတွေရှိတယ်။အဲ့ဒီနိဗ္ဗာန်လေးတွေတည်းကိုဖတ်ထားဖို့တော့။ဘုရားမြတ်စွာဘုရားရဲ့တရားဒေသနာဆိုတာနာယုံနဲ့ကိစ္စမပြီးဘူးနော်။ရှင်းနဲ့အလားတူတူ။ဆရာတော်ကယောဂပြောဖို့စိတ်ပေးတယ်။ဆိုတော့ခေါင်းအောက်ထားပါလိလေးကိုကောင်းရင်ပဲထောင်းထားတယ်စိတ်ကြောင်မတော့ဘူးဆိုရင်ထိုယောဂပြောက်ပါမကြောက်တယ်လို့ပဲဘာဒီတရားနာတော့နာတယ်တရားပွဲတွေပဲဆရာတော်ပဲတရားပွဲတွေဆိုတော့နာသို့သောခြင်းရမယ်တရားကြတော့မခြင်းဘူးနာပြီးတော့ပြီးတယ်ဆိုလို့ရှိရင်ကောင်းရင်မှထောင်းထားတဲ့စိတ်ဒီယောဂကိုမကြောက်စိတ်နိုင်တယ်လို့နာယုံနာတဲ့တရားကြီးဒီယောဂကတတရားမှာသိလိုက်တာဒီလိုဆိုယောဂကိုကြောက်စိတ်မှမဟုတ်ဘူးလေနော်ဒါကြောင့်မြတ်စွာဘုရားကပရိယပฏิပတ်ပရိယဆိုတာသင်ရမယ်အခုတရားနာတာကသင်နေတာလို့ခေါ်တယ်ပฏิပတ်ဆိုတာလက်တွေ့ကျင့်သုံးလိုက်နိုင်ရမယ်အဲ့တော့ကောင်းပြီမိမိတဏ္ဍာမှာလောဘဒေါသမောဟဆိုတဲ့စိတ်တွေထဲမှာဓာရီမဖြစ်အောင်ဘာနဲ့တောင်းဘာနဲ့တောင်းရမလဲဆိုမြတ်စွာဘုရားကနိလန်လေးပဲပေးထားတာရှိတယ်နံပါတ်၄ကဘာလဲလို့ဆိုလို့ရှိရင်နိယမိတာတဲ့စိတ်ရဲ့ဆုံးဖြတ်ချက်တစ်ခုထားရမယ်စိတ်ကဆုံးဖြတ်ထားရမယ်ဘယ်လိုဆုံးဖြတ်ရမလဲဒီကနေ့ငါအာယုံရင်းရင်းငါလောဘမဖြစ်စေရဘူးမကြိုက်တဲ့အာယုံရင်းရင်းလည်းဒီကနေ့ငါဒေါသမဖြစ်စေရဘူးဒိဋ္ဌိရမယ်ဒါကိုမိမိစိတ်ထဲမှာဆုံးဖြတ်ချက်ချရမယ်လို့ဆိုတယ်အဲ့ဒါကိုဆုံးဖြတ်ချက်ချပြီးတော့လောဘဒေါသဘောကမဖြစ်အောင်တားပါဆုံးဖြတ်ပြီးတော့လုံးလို့ရှိရင်လည်းပဲဒါမဖြစ်ဘူးဟုတ်ကဲ့နောက်တစ်ခုကဘာတော့ဆိုလို့ရှိရင်ပရိနာမိတစိတ်ကိုညှို့ထားတယ်ဘယ်လိုညှို့အောင်မလဲဘာအာယုံပဲမြင်မြင်ဒုက္ခမဖြစ်အောင်ဒေါသမဖြစ်အောင်မောဟမဖြစ်အောင်ကိုယ့်ကိုယ်ကိုအမြဲတမ်းကောင်းတာလေးတည်းဖြစ်စေရမယ်လို့စိတ်ကိုအမြဲညှို့ထားပါအလောဘအလောဒအမောဟဆိုတဲ့ကုသိုလ်တရားတွေကြီးတာဖြစ်စေရမယ်လို့စိတ်ကိုညှို့ထားပါစိတ်ဆုံးချက်ချက်ချတာကတခုစိတ်ကိုခိုင်းညွတ်ထားတာကတခုနောက်တစ်ခုကအလေးချက်လောက်ပါလောဘဖြစ်ရင်ဖြစ်လာတာနဲ့တကြိုင်နဲ့ဖြစ်ဒေါသဖြစ်ရင်ဖြစ်လာတာနဲ့တကြိုင်နဲ့လက်မခံဘူးအေးလောဘဒေါသမောဟတွေမိမိတတ်တာပါအလေးအချက်ကြီးဖြစ်ပြီးတော့ခဏခဏအဖြစ်မထိုင်ရဘူးဖြစ်လာတာနဲ့တကြိုင်နဲ့ကြိုးစားပြီးတော့ပယ်ရအဲ့တော့လေကြိုးစားပယ်ချပြီးတော့ကိုယ်တဏ္ဍာမှာကုသိုလ်စိတ်တွေဖြစ်နေအောင်ဇလုံးသိမှာတဲ့အမြဲတမ်းလူမြင်လိုက်တာနဲ့တကယ်နဲ့ချမ်းသာပါစေချမ်းသာပါစေအလေးချက်တစ်ခုလုပ်ရဒေါသမဝင်နိုင်တော့ဘူးအဲ့ဒီချက်တော့နော်အာယုတစ်ခုမြင်လိုက်တာနဲ့တကယ်နဲ့အိုးဘယ်အာယုမြမမြဲပါလားတနည်းကြလို့ရှိရင်ပျက်စီးယူရင်းပါပါလားဆိုရင်ဒီအသိလေးနဲ့သာအဲ့တော့လေဒါပါမယ်ဆိုလို့ရှိရင်လောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးအဲ့တော့နံပါတ်၄ကကိုယ်စိတ်ကိုဆုံးဖြတ်ပါတဲ့ဆုံးဖြတ်ချက်နဲ့တားပါနံပါတ်၄ကစိတ်ကိုကောင်းတဲ့အာယုံဘက်ကိုသာညွတ်ပြီးတော့တားပါတဲ့ဉာဏ်ရမယအာယုံပြုတ်ပဲတရားအာယုံပြုတ်ပဲသံဃာအာယုံပြုတ်ပဲကောင်းတဲ့အာယုံတွေနဲ့တားပါနံပါတ်၃ကအလေးချက်တစ်ခုလောက်ထားပါတဲ့ဘောဓတဘောအကုသိုလ်တွေမဖြစ်အောင်လေးချက်လောက်ထားနံပါတ်၄ကျတော့အမြဲတမ်းနှလုံးသွင်းနေပါလို့ဆိုကောင်းတဲ့စိတ်တွေမိမိတဏ္ဍာမှာဖြစ်နေတာကိုယ်စိတ်တွေနဲ့ပဲအမြဲတမ်းကောင်းအောင်နှလုံးသွင်းနေပါအဲ့ဒီ၄ချက်ရှိလို့ရှိရင်တော့မိမိတို့ရဲ့တဏ္ဍာမှာကုသိုလ်စိတ်ပဲဖြစ်မယ်အကုသိုလ်စိတ်မဖြစ်နိုင်ဘူးတဲ့နော်ခဲကောင်းပြီဒုက္ခစိတ်တွေဖြစ်လို့ဆင်းရဲဒုက္ခရောက်တာ
တပည့်တော်တို့ဘဒုက္ခစိတ်မဖြစ်ဘဲနဲ့အာလောဘအာရောဒအမောဟသတ္တာစတဲ့ကောင်းတဲ့စိတ်တွေနဲ့ကျင်လည်တဲ့စိတ်ဖြစ်လို့ရှိရင်ဘာဖြစ်သလဲမြတ်စွာဘုရားကမနောပဝိင္ကဘာဓမ္မမနောတိဌာမနောမယမနတာစေပသနိနာဘာတိဝါကရောတိဝါတတောနံဒုက္ခမနေတိသာယဝါအနဘာယိတိဓမ္မခံစားမှုစားတဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့သဘာဝတရားတွေဟာမနောပဝိင္ကဘာစိတ်ကံတန်လင်းရှိသောဥဆောင်ရဲ့နေပါပေတော့ဤမနောတိဌာစိတ်လည်းအကြည်မှုဖြစ်၍တည်ကြပါပေကုန်တော့ဤမနောမယစိတ်ဤဟူသောတရားကပြုခံ၍နေကြပါပေကုန်တော့ဤတရားရမှာစိတ်ကရှည်သွားပြီးစိတ်ကဥဆောင်ပြီးတော့နေတယ်ပတဉ္စိနာအလောဘအာရောသအမောဟဆိုတဲ့ကုသိုလ်စိတ်တရားစိတ်တွေကြောင့်ကြည်လင်၍နေတော့နောက်ကမှစိတ်မကြည်ဘူးဆိုတာဘယ်သူပဲဖြစ်ဖြစ်ငါစိတ်မကြည်ဘူးနော်ဆိုရင်အကုသိုလ်တွေဖြစ်နေတာလို့ပြောလို့မှတ်စိတ်ကြည်နေတယ်ကုသိုလ်တွေဖြစ်ပဒနေနာသတ္တသရေကုသိုလ်တရားတွေကြောင့်စိတ်ကြည်၍နေတော်မနသာစိတ်ဖြင့်ဇေဘာသတိဝါကေလေးပြောဆိုမှုဤပြောဆိုညာစိတ်ကလေးကြည်နေပြီးကောင်းတဲ့စိတ်တွေဝင်နေပြီဆိုလို့ရှိရင်ပြောလိုက်တာလည်းအကောင်းပြောတယ်နော်စေကရောတိဝါကေလေးမူဤပြုလုံးညာလောက်တာဆိုရင်အကောင်းတာတွေပဲလောက်တယ်အခုတရားဝဲလာတာစိတ်ကြည်လို့လာတာလားစိတ်မကြည်လို့လာတာလားစိတ်ကြည်တဏှာကြည်လူသောစေတသာစိတ်မနတာစိတ်ဖြင့်စေဘာတိဝါကေယုန်ဤကျောဆွညာစေရောတိဝါကေယုန်ဤပြုလုံးညာတတော်သူကဲ့သို့ကျောဆွပြုလို့ခြင်းကြောင့်နာပုဂ္ဂလံသောပုဂ္ဂိုလ်တို့ဒုက္ခချမ်းသာဒုက္ခအမှုများသည်စိတ်ကြည်နေတဲ့ပုဂ္ဂိုလ်ဟာဘာပြောပြောအပြစ်ကိန်းတာပြောတယ်ဘာလုပ်လို့အပြစ်ကိန်းတာတွေလုပ်တာဟောအပြစ်ကိန်းတာလုပ်တဲ့ပုဂ္ဂိုလ်တရားဒုက္ခရောက်ပါလားမရောက်ဘူးတဲ့အပြစ်ကိန်းတာလုပ်နေပြီပဲကြောင့်တတော်သူကောင်းတာတွေကိုကြောက်ပြီးတခါလားကောင်းတာတွေကိုလှုပ်ခြင်းကြောင့်နံပုဂ္ဂလံသောပုဂ္ဂိုလ်တို့ဒုက္ခချမ်းသာဒုက္ခဟူသည်ညီဒီဘဝမှာလည်းဩတော်လိုက်တာစိတ်ကောင်းနှလုံးကောင်းရှိပါပေတယ်နဲ့ဟောချီးမွမ်းခံရနော်ဒီဘဝမှာလည်းလူတွေကကချီးမွမ်းလူတွေကကချီးညိုနောက်ဘဝရောက်တဲ့အခါမှာလည်းဩချမ်းသာဒုက္ခရတယ်ဒုက္ခရှိတဲ့ဘုံဌာနတွေမှာရပါတယ်တဲ့ဒုက္ခနဲ့ဒီမြတ်ကြီးစားတဲ့နောက်ဆုံးမှာနိဗ္ဗာန်ချမ်းသာဖြစ်အောင်ချမ်းသာဒုက္ခရဒုက္ခချမ်းသာဒုက္ခဒီအွေဒီထက်ချက်မကွာနိဗ္ဗာန်ရဲ့နေနေတော့ဤယထာကိဝေတို့ဤဟူကသာယဝအနဘာယိနိသာယမိမိရဲ့ကိုယ်ကချက်ပေါ်လာတဲ့အရေးဟာအနဘာယိနိဝဘေခာမမိမိကိုထဲခွာ၍စွန့်တယ်၍မထားနေတကယ်လို့ဒုက္ခချမ်းသာဒုက္ခဟောတရားဒီအွေဒီထက်ချက်မကွာနိဗ္ဗာန်ရဲ့နေနေတော့ဤဤဒီတော်ကဘာရှိခိုးတော်တဲ့ခင်ရှင်တော်မြတ်ဘုရားသည်သောသာကောင်းသမသိဟောကြားတော်မူခဲ့ပါပြီတည်းဤဒါကြောင့်မလို့အရာရာကစိတ်ကဥဆောင်ခြင်းလည်းနဲ့စိတ်ကလေးနဲ့ဘာလုပ်လို့ကောင်းတာတွေဖြစ်တယ်ဘုရားမြတ်စွာဘုရားတော်ခန္ဓာလာတော့ကမျိုးပေါင်းပါလေးတရားသူကအမတန်ချမ်းသာတဲ့တစ်ထေသားပဲသို့တော့သူ့ဖေကသက်သိနေသိကြီးကမပြောတဲ့လူကြီးဘယ်သူမှမပေးဘူးဒါကြောင့်မို့သူ့ကိုဘယ်သူမှမပေးသေးတဲ့ကြောင့်အတ္တရာပုပ္ပကလို့နာမည်တက်ထားကြတယ်ဘယ်သူကမှဘာမှပေးလို့မရှိတဲ့ပုဂ္ဂိုလ်နော်မပြောလိုက်တာတော့ဘယ်တော့မှမပြောတော့ဒီနေ့ကျတော့သူ့သားလေးကသားလေးရဲ့တယောက်ပဲရှိတယ်အဲ့ဒီသားကလေးကသားကလေးကိုတော့တသာဆင်ပေးခြင်းပါရဲ့ဆင်ပေးပြီမဲ့လို့ပရိစ္ဆေယကိုအပ်ပြီးတော့လှပတဲ့လက်ဝတ္ထကလည်းလုပ်ရင်သက်ဆိုင်ကုန်မှာဆိုလို့သူ့ပါသူတက်တဲ့ပြင်နာလေးနဲ့လုပ်ပြီးနှဒောင်းကိုလည်းဆင်းလုံးချော်ရွှေလုံးကြီးလုပ်ပြီးနှဒောင်းပန်ပေးထားတယ်။ဒါကြောင့်မလို့အဲ့ဒီကလေးလေးကိုဆင်းလုံးချော်နှဒောင်းကြီးဖတ်လာသူများလို့လှလှပပပုံတန်တန်မဟုတ်ဘူး။ရွှေချောင်းကိုလိတ်ပြီးတော့ထားတဲ့ဆင်းလုံးချော်နှဒောင်းပန်ထားလို့မထကုံတည်းကြီးတို့ဒီလိုခေါ်လာ။အဲ့ဒီဒါကောင်နှမျောတဲ့တစ်ချိန်ဟာသမီးကြတော့တဝူဒီတော့တာလေး16နှစ်အရွယ်ရောက်တဲ့အခါယောဂဖြစ်အခုခေတ်ဆိုလို့ရှိရင်ဗာယောဂလို့ဆိုသူကဂျွန်ဂျစ်လို့ခေါ်တဲ့ဗာတဲ့ဒီအတဝါအသေးအောင်ယောဂမျိုးဖြစ်တယ်နော်အတဝါယောဂဖြစ်အတဝါအသေးအောင်ယောဂဖြစ်တာဆရာဝန်ကြီးသေးသမားကြီးခေါ်ပြီးတော့ဆေးပွင့်ပတ်စံကုန်မှာနှမျော
နှရဒီတဲ့ကြောင့်ဒီယောဂဘာလဲပျောက်ကုန်ဆေးစရာတွေသွားပြီးတော့ဆေးစရာတွေကလည်းတောင်းရောပြောကြတာပေါ့ဆေးမီးတို့တွေပေးဆေးမီးတို့တွေပေးတော့အဲ့ဒါလေးနဲ့တက်ယောဂကတချီပြီးပြင်းထန်လာခုလို့မရတဲ့အခြေအနေရောက်အဲ့ကြတော့မှဆေးစရာပဲပြင်းတော့ဆေးစရာတွေကလူကမှလက်ခံတော့ဘယ်သူကမှတောင်းအောင်ယူမခုတော့နောက်ဆုံးမှဒီကလေးလေးဟာရေတိမ်နစ်ပြီးတော့တရားမဲ့အခြေအနေမျိုးရောက်ပါတယ်နော်အဲ့လိုလိုတရားမဲ့အခြေအနေရောက်တော့လေဒီလူကြီးကဘလောက်နှမျောတယ်လဲလို့ဆိုလို့ရှိရင်သူကတစ်သေးဆိုတော့လူပြီးလူကလူပြီးလူများလူတွေကတော့တစ်သေးအိမ်ဆိုတော့လာခြင်းညမှာပေါ့လေဒီကလေးလေးနေမကောင်းတာလာမေးတဲ့အခါကျတော့သူပစ္စည်းတွေလူမြန်မာဆိုလို့လေဒီကလေးအိတ်အပြင်ထောက်တာအဲ့ဒီအချိန်မှာမြတ်စွာဘုရားလက်ကဘုရားမြတ်ကဒီကလေးရဲ့အခြေအနေကိုမဟာကရုဏာသာဘကထားတဲ့အခါမြင်လာမြင်တော့မြတ်စွာဘုရားကနန္ဒမောတာအနည်းရောက်လို့သံဃာတော်တွေခြံရံပြီးတော့ထိုအိမ်ရှိရာလမ်းမဘက်ကိုဆောင်းငံကြောက်ဆောင်းငံကြောက်တော့ဒီကလေးလေးဟာယောဂဝေဒနာတွေကနှိမ့်ဆက်ချတော့မိန်မောပြီးတော့အိမ်ဘက်လှည့်ပြီးတောင်းရက်လေးဖြစ်မြတ်စွာဘုရားကတရားဘက်ကိုမချီတော့ရံကြီးတော်ထွက်လိုက်တော့အနည်းရောက်ဝိုးကနေဝိုင်းကနေသူမျက်စိထဲမှာမြင်လိုက်တော့လှည့်ပြီးတော့ချီတဲ့အခါဘုရားနဲ့သံဃာတွေကိုသူကူးတွေ့လိုက်ရတယ်ကူးတွေ့လိုက်ရတာနဲ့လက်အုပ်ကလေးပဲချီနိုင်တယ်သူဘာမှမလုပ်နိုင်ဘူးနော်ကြည့်နူးတဲ့စိတ်ကလေးနဲ့အော်ဘုရားမူကြီးတဲ့တန်ခါတော်ကြီးကြွလာတယ်လှူချင်လိုက်တာဒါပေမဲ့ငါမထနိုင်တော့ဘူးဆိုပြီးတော့လက်အုပ်ကလေးနှစ်ဖက်ရှက်လိုက်ရင်းကနေမျက်လုံးလေးပိတ်ပြီးတော့ချွတ်တိစိတ်ချပါတယ်ဒီကလေးအဲလိုလိုတည်သွားတဲ့အခါဘာသွားဖြစ်တော့ဆိုတာဝိုင်းတဲ့နတ်ပြည်မှာနတ်တန်သွားဖြစ်တယ်ဟောကြည်ညိုစိတ်ကလေးဘယ်တော့တန်ဖို့ရှိတယ်မိနစ်ပိုင်းစက္ကန့်ပိုင်းကလေးမှာဖြစ်တဲ့ကြည်ညိုစိတ်နော်အဲ့ဒါကိုပြောတာပတ္တနာစိတ်တာကြည့်ညိုတဲ့စိတ်အတန်ဒီနာတန္တာတို့အာလောဘတို့အမောဟတို့အာရုဒ္ဓအလောဘအမောဟဆိုတဲ့ကုသိုလ်တရားတွေနဲ့ကြည်လင်ပြည့်နေသောမနတာစိတ်ဖြင့်ဈေဘတတိဝါကံကြီးပြောဆိုမူလီပြောဆိုညာစေတော်ဒီဝါအကံကြီးမူလီပြုလို့ညာစိတ်ကလေးကကြည်နူးနေတဲ့အခါမြတ်စွာဘုရားကိုလက်အုပ်ချလိုက်တယ်အကံကြီးကစိတ်မကြည်နူးဘူးဆိုလက်အုပ်ချပါဘူးမကြည်ဘူးဆဲတော်ဆဲခြင်းဆဲနေတယ်ဟုတ်ကဲ့မကြည်နူးတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဘုရားတောင်ခဲနဲ့ပေါက်တာရှိတယ်ပေါ့လားစိတ်ကလေးကြည်နူးနေပြီဆိုကြောင့်လက်အုပ်ကလေးရှက်လိုက်ရှက်လိုက်တဲ့အချိန်လေးမှာမျက်လုံးလေးနှလုံးပိတ်ပြီးတော့သုတိစိတ်ချက်ပါဟောတတော်ထူရဲ့လိုလက်အုပ်ကလေးခြည်လိုက်ရတဲ့ကုသိုလ်ရဲ့ဆွမ်းအားကြောင့်နံပုဂ္ဂလံသူမထာကုန်တလီဆိုတဲ့မျိုးကောင်းသားရဲ့နောက်ဖို့ဒုက္ခနတ်စည်းစိတ်ဆိုတဲ့ချမ်းသာဒုက္ခတွေအနေတီးလိုက်ပါ၍သွားလေတော့၏ဟောစိတ်ကလေးကလောက်တန်မိုးရှိနော်အဲ့ဒါကြောင့်မလို့ဘုန်းကြီးတို့မြေပေါင်းသားမြေပေါင်းသမီးတွေမဒုဋ္ဌစိတ်ဆိုတဲ့စိတ်မိမိတို့သဏ္ဍာန်မှာမဖြစ်အောင်တာပတ္တနာစိတ်ဆိုတဲ့ကုသိုလ်စိတ်တွေမိမိတို့သဏ္ဍာန်မှာဖြစ်နေအောင်ထိမ့်သိမ့်ပါတဲ့အဲ့ဒီလိုမှမထိမ့်သိမ့်နိုင်လို့ဆိုရင်ဘဒုဋ္ဌစိတ်တွေဖြစ်ပြီးဘဒုဋ္ဌစိတ်နဲ့သိမယ်ဆိုရင်အပင်ငယ်ရတဲ့ချာနော်အဲ့ဒါကြောင့်မလို့ပတ္တနာစိတ်မိမိရဲ့သဏ္ဍာန်မှာဖြစ်နေအောင်စိတ်ကနေပြီးတော့လောကကြီးကိုဆောင်းနေတာဖြစ်သောကြောင့်မိမိတို့ရဲ့စိတ်ကလေးကိုအစင်သာဝရကြည်လင်ကြည်စကားလာနေအောင်လုပ်ကြရလိမ့်မယ်။ယေစိတ်တံပန်ရဲ့မေတ္တာတိမောခန္တိပါရဗန္ဒနာယေခြင်းပုဂ္ဂိုလ်တို့စိတ်တံမိမိရဲ့စိတ်ကိုနိုင်မယ်။မနိလောဘဒေါသမောဟတွေနဲ့ကျွေး၍မသွားရနိုင်အောင်ထိမ့်သိမ့်ဆောင်ပြီးနိုင်ကြပေတော်လည်းတ။ဒေထုမိမိတို့စိတ်ကိုထိမ့်သိမ့်ဆောင်ရှောင်နိုင်တဲ့ပုဂ္ဂိုလ်တို့သည်မာရဘန္ဒနာကိလေသာတိဟူသောမမီးရဲ့အနောက်ဘက်လို့ဆိုတဲ့သံဃာဝဆင်းရဲမှမောက်ခန္တီဘုရားပိုင်ပိုင်လျှောင်းနိုင်ကြသေးကုန်လေရှင်ဟူ၏ဘဂဝါရှင်ဘုန်းတော်သည်ခြင်းရှင်တော်မြတ်မယားသည်သောစာကောင်းသောမတိဟောကြားတော်မူခဲ့ပါပေသည်စိတ်တလုံးပိုင်ရင်နိဗ္ဗာန်ရတယ်လို့တရားမလို့တရားချက်ခင်ပြောတယ်ပိုက်ပိုက်လို့ဒီနည်းငွေရပါဖြစ်တဲ့စိတ်ကလေးကိုလောဘဒေါသမောဟတွေနဲ့မတွဲစေဘဲနဲ့အလောဘအလောဒအမောဟဆိုရင်ကောင်းတဲ့သဘာဝတွေနဲ့တွဲအောင်အမြဲတမ်းသတိထားပြီးတော့ကြိုးစားကြင်ကြံနိုင်ကြပါစေကုန်တည်းကဲမေတ္တာဘာဝနာပွားပြီးတရားဝေသိရအောင်တတဝါများစွာဘေးရန်ကွာ
ฉันนาจะวาสีสัตวัญญาสวาสีอย่างกว้างฉันนาจะวาสีนิจายิจังตุงอาชังนิจังจะวาสีนิจายิจังต้องอาชังนิยามยาบาดีเอสิจามาสิจันลาลุยัสันดาบีบาดีเอสิจามาสิจันลาลุยัสันดาบีบาดีธรรมะตะดังที่เวจวานะวิตาตะเวตุหะตังอัสรามราติติภาวะนิพพานังยันตุตะโรธรรมะตะหันโลภะโทสะโมหะเสียจองเสียจิตเตยะเสโกชีวิตวะวะตะสวินจะต้องจายะกุโลจองวิตาตะเวปุสาญิณังกิเลสะอะเสยอะตะอุตะญะโรติသဗ္ဗဟတာပိဉ္စဘေဘေယေဝတိမကဲ့သောပိဉ္စင်ပင်ပြောင်းပင်မရအောင်ပင်ပြောင်းအပ်ကုန်၏။ဟောတုစိစိပတိဖြစ်ကြပါစေကုန်၏။အာသနာမရအိုခြင်းလည်းကွာနာခြင်းလည်းကင်းသိခြင်းလည်းရှင်းရသောဒီတိဝဝံကိလေသာဟုအခုခတ်သိင်ကိဉ္စင်ရာစိဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုသောအိမြတ်တော်သောသာရောတရားချင်းခင်စိတ်ကောင်း